Dukha dukha kudamyago, Nubo doa ascended Zai Kansabi, Wadi Radame Yandabi Yoda Yanomiado, Bado Yoshido Mugavari, Yasofia. She appears into Nibando, Jodo Yafi, the Lanyoni Shide, Eddie Lanyoni a dame, the Lanyoni Suraga, Barmi Seva Pipa, no? Eddie Lanyoni a day ascended Asimpia, let Jodo Mugavari, no? Asimpia, Barmi Seva, Abia, those that are Barmi Domia Abongo. Tabin Yodan Yando, Shishu, there's some people, Shimpian and Jordan Mugere, Edilo Jordan Mugere, Landishama, Duka, Wawago, ascended Kanzaki about him, Yasofia. Edilo ascended Kanzabiro, Kajarama, Shimpia Hale, Arada, Menyan Tabin Yodan, Yalo, Code, Body, Yandom Yajido, Sayodo Mugere, Juma, Devin Sadambo, Dangorama, Loga, Nayaga, Injidan Loga, Nadana, Dingaman, De Bohomaya. Juma Devin Sadambo, Damjama, De, what Amishi of Budo, Piachingo Lagao. Loga, Nayagan, Ludomado, Aji, Ugan Pidomo, Goroma, Yaso, Piago Lagao. Injedan Loga, Nadana, Achado, Ludomado, Igwe, Ataya, Pido, Mujago, Piachindo, Ilagao. Dani Tano Mountain, Maya Piadino Madi, De Shinomia Pianet, Dengama, Bonsong Yajin. Bon Puningama Bonso Yajendi, Bohom Yabia Badi, Yasofia. She Dunga. Jimadi, what Yasofia to them, Yasofia, 11 no Muga Bude. She Dunga, Gorma, Yasofia to them, Yasofia, 11 no Muga Buba, no? The Jada of Piagini, 11 no Muga Bubare, Eddie Bueno Muga, Piagini, Landa Masian to read of Bonsong get Bude, a Jim Yasofi, Bonsong get Bubare. If Piagini got a Even Yasofia Mabuing, Kavari Mabuing, Piacini, Usagiaba. I know Usagia, I don't know Ugo Gileman solution, Dumina, Piangilado. Dumina, Pinity, Rakini, Wama, gave it. Neighbor Lolan Donagam, so Divingram Yasofia, the boat together, Hola Unit, Jordan when I name. Barmi music, London, they beat the Drogon to people. I know Barmi music beat it to the Bogorica, Bello Bogori Pia Mello, Main, Punaga, a 2 yogurt, and then. Over yoga cottage, teaching Piagino yet, Danado Gorenga. Then Garubaga, Yando, day on the Wibatan, Yandigo, Jinja, Jogo, Bomia, Atuke, Bujin, so the Ingayala Bizo of Machiba. Dumira Jendema, Eddie Ingayaga, Bizo be pitted. Dumira Jende, Dilo Ingayani, Bizo Road. Dumida, and me along Gila dollar, Dilo Ingayadina, Bizo Mula, Lumida, Bizo Divaris, no? Daja, Drone, no Gilemas Lucy. A dealing man Yamina Bemma. The Pegan candidate, Drogoni, look, your name, no? Daja, any look, Gambo good do that, he would see who needed, he book with it, another key of ma. Senior Doka, Wavago, Kansan, Pigeon Yare, a Chinkama, Kanani, Shijindi, Adoda, Mida, Daddy, Agoni, Amoha Kore, Namadidi, Yambinariga, Agoni, Aloba, Daddy, Agoni. No, to me that you'll be Nanama Loba that she is of you, Aloba that she look, but on your lay, look, Miss Shiba. Tuma Loba Daga, Nene Liba. Vanele look me, Loba Daga di, Dumida Jendia, Yaldado, Boago, Lola Demet, Sitali to cook. Janny, that does it make Gama or to a sort of bonnet. Solon named it Aloba Daddy got a Duma Miavula, Signani, Agoma, no? Taja, Adi Garam home mentioned, don't shanta, Yak Mahamuni. With the dog, Bogdada, Hande, Brisariga, Mahamuni, Muni, Brame, don't lose a bit of Mubavido, Yasofia. Don't shanta, Asimpia, eat the Vinodania, Yaboya, Longa. For home, Yabjalaza, Masham, Piadibido, Matini. And the Gara, Gamo, good Dogo, Agade, Pigeon, Super, Bobby, Yasofia. Asimpia, the Vinodania, Yaboya, and the Vinodania, and so, Baromedia, Dudigo, Pigeons, and Chinkama, the Vido, Male. Miaza, the Vinodania, Yango Yazi, named and so in the Baromedia, Abonigo. Kuni Bido Pigeon, see Buga, Buba, and Yasofia, any Gamu Gudo, Ligara, Gamu Gudo, cover it, no? But what the Google you don't have a video built on it, Ligara, Gamu Gudo, Hopo. Do you Udi Jagara, Gonaga? Gorama Yasofia, Dumida, she and it, Subaru, no? Dumida, she and it, Avenue, Yabu, and Suri, Udi Jada, Duma sheet, no? Daja. Buddha, the May Buddha, Pigeon, Paramedia, about the Gogo, that does Sibu Shamilia, she thought. Shinom Yapia, Hampiro, Piadmiro Madiga, Buddha de me, Buddha, Pigeon, Diagon, Paramedia, about the go pigeon, Sibulia, Shido,
ဒီရှင်တော်ဂဝေတာတော်စီဘူးရှားဖွေးလဲရဲ့ရှိတော်ဒီရှင်တော်မြတ်ဖျားဤပရိသရိကအလိုကျွေးဥပတိကမှာဖြစ်ပါသည်မြတ်စွာဘုရားဘုဒ္ဓဖြစ်ကြောင်းပါရမီတရားအပေါင်းတွေကိုရှားဖွေးနေတဲ့အရှင်ဘုရားဤအလိုအကျွေးဥပတိကမြတ်တာတပည့်တော်မှဖြစ်ပါတယ်မြတ်စွာဘုရားဆိုပြီးတော့သူကလျှောက်ထားတယ်အဲ့ဒီလျှောက်ထားပြီးတော့ဒီပင်ကရာမြတ်စွာဘုရားသာသနာတော်မှဒီဂေါရမမြတ်စွာဘုရားပွင့်နေတိုင်အောင်ဖြတ်ကျော်ခဲ့ရတဲ့ခီးလေးတွေကိုအတူချုပ်လျှောက်ထားပြီးတော့မှထိုနေ့သူပရိနိဗ္ဗာန်စံတော်ပါနော်အဲ့တော့ဒီနေရာလေးမှာဥစဉ်ပြောခြင်းတဲ့အချက်ကလေးကတော့သူ့မှာလောဘဓာတ်ရှိတယ်ဆိုတော့လေဒီလောဘဓာတ်ဒီအလွန်အကောင်းနေတဲ့လောဘဓာတ်တော့မဟုတ်ဘူးသူမေတ္တာရှင်သည့်သဗ္ဗညုတ္တဉာဏ်ရရှိရန်အတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့အချိန်ခါမှာသူမေတ္တာရှင်သည့်လိုလားတောင့်တနေတဲ့အရတ္တမေညာသဗ္ဗညုတ္တဉာဏ်တော်မြတ်ကြီးရရှိရအတွက်ကိုညီပြီးတော့ပါရမီဖြစ်နေတဲ့ဘဝတစ်ခုကိုတွေ့တာတက်မဲ့တဲ့သဘောလေးဖြတ်တာဖြစ်ပါတယ်နော်ထိုဘဝမှာရရှိမဲ့သက်ရှိတတ်မဲ့ကာမဝတ္ထုအစုစုကိုတော်၎င်းမိမိရဲ့အသက်အိုးအိမ်စည်းစိမ်ကိုတော်၎င်းသားတွေသမီးတွေကိုတော်၎င်းတွေ့တာမေမောနေတဲ့မဆွတ်လွတ်နိုင်တဲ့စိတ်ထားမျိုးဟုတ်သလားမဟုတ်ဘူးဆွတ်လွတ်နိုင်တဲ့ဓာတ်တွေကတော့သူ့မှာအလွန်အားကောင်းတယ်နော်ဒါပေမဲ့လို့ဒီနေရာမှာပြောချင်တာကကံကိုအထုတ်စဉ်အချိန်ခါမှာလောဘတန်ကလေးကနည်းနည်းချမ်းချမ်းနေတဲ့အတွက်အဲ့ဒီဘဝလေးကိုသူဆွတ်လွတ်နိုင်တဲ့သဘောတော့ရှိသလားမရှိဘူးဒါပြင်နဲ့သူ့မှာတစ်ဖက်ကကြည့်ရင်လည်းအလောဘတတ်တွေရှိတယ်လို့ရှိတယ်လက်ရှိတဲ့မဲ့ကသူ့အသက်နဲ့တကွမိမိရဲ့သားတွေသမီးတွေအဝင်အပါဖြစ်တဲ့လက်ရှိတဲ့မဲ့ကာမဝတ္ထုအစွတ်စွတ်ကိုစွန့်လွတ်မဲ့ဆိုရင်စွန့်လွတ်နိုင်တဲ့စွမ်းရည်တွေကမရှိဘူးလားရှိတယ်။ဒါဝါအလုံးအပေါ်၌မေတ္တာဓာတ်တွေလည်းအလွန်အမကောင်းဘူးလားအကောင်းတယ်။အလောင်းတော်သူမေတ္တာရှင်သည့်အပေါ်မှာလည်းမေတ္တာဓာတ်တွေကသိပြီးတော့အကောင်းတယ်နော်။ဒါခါအမောဟခေါ်တဲ့သမ္မာတိဋ္ဌိဉာဏ်ပညာတွေကလည်းအမကောင်းဘူးလားအကောင်းတယ်။အကောင်းတဲ့အတွက်ကြောင့်သူဟာဒီလိုသံတခီးမှာကြည်လင်းခြင်းအခါမှာဒီလိုပါရမီတွေဖြစ်ခြင်းတဲ့အချိန်ခါမှာခန္ဓာရင်ရှိခြင်းပဲဖြစ်ပါလေနော်။အင်းနဲ့သူထူထောင်ခဲ့တဲ့ကံကိုပြန်ကြည့်လိုက်တော့နော်လောဘလေးကနည်းနည်းချင်ရထားတယ်အာဒေါသမေတ္တာဓာတ်တွေကအာကောင်းခဲ့တယ်အာမောဟမေတ္တာအာမောဟသမ္မာတိဋ္ဌိဉာဏ်ပညာအားတွေကလည်းအာကောင်းခဲ့တယ်အဲဒီလိုအာကောင်းခဲ့တဲ့အတွက်ဒီကံကိုကံကအကျိုးပေးလိုက်တဲ့အချိန်ကမှသူကလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဘာလောဘကြီးတယ်လို့မေးတော့သူကဘဝကိုတွေ့တာတဲ့သဘောလေးမျှတာဖြစ်ပါတယ်နော်လောဘအကောင်းတဲ့ပုဂ္ဂိုလ်တော့ဖြစ်တယ်တော့ဖြစ်တယ်ဒါဖြစ်နေအဲ့ဒီဘဝကိုမတွေ့တာဘာနဲ့ဆိုလို့သူစိတ်ထဲမှာမတွေ့တာပဲနေနိုင်တဲ့သဘောရှိလားမရှိဘူးနော်ဒီလိုပါရမီဖြစ်နေရတဲ့ဘဝတစ်ခုကိုတော့သူကအမတန်ရှင်းတတ်တဲ့သဘောလေးရှိတယ်ဒါပေမဲ့တစ်ဖက်ကကြည့်လိုက်လို့ရှိရင်သူကအတောတမေတ္တာတရားအကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်ဘာဖြစ်လို့လဲကံကိုထူထောင်ခြင်းအချိန်ခါမှာသူကအတောတမေတ္တာတတ်တွေကအကောင်းခဲ့တယ်နောက်တစ်ခုသမ္မာတိဋ္ဌိအမောဟဉာဏ်ပညာတွေကလည်းအလွန်ကြီးမားတဲ့သူတော်ကောင်းသူဖြစ်ပြန်တယ်ဘာကြောင့်လဲကံကိုထူထောင်ခဲ့တဲ့အချိန်ခါမှာသူကသမ္မာတိဋ္ဌိဉာဏ်ပညာတွေကိုရှင်းသွားပြုခဲ့တယ်ကံကံရဲ့အကျိုးကိုသူတတ်သိနားလည်နေတဲ့သဘောမရှိဘူးလားရှိတယ်ဘယ်ချိန်ကမှလည်းလို့မေးရင်တော့ဒီသူမိတ္တအမျိုးသမီးဘဝကိုပြန်ကြည့်ပါဒီလိုကြာပန်းလို့ပြဒီလိုဆူတောင်းခဲ့ရင်ဒီလိုပါရမီပြည့်နိုင်တယ်ဆိုတဲ့အတိတုဉာဏ်တို့တွေဒီအမျိုးကောင်းသမီးတဏ္ဍာမှာမရှိဘူးလားရှိတယ်ဘယ်တော့မှတည်းကဒီအတိဉာဏ်တွေရှိခဲ့တယ်လို့မေးရင်တော့ဘုန်းကပြောခဲ့တဲ့အတိုင်းပဲနော်ရှင်းရှင်းဘုရားရှင်တို့ရဲ့သာသနာတော်တွေမှာတဲ့ကဒုက္ခသစ္စာခေါ်တဲ့အကျိုးတရားသမုဒယသစ္စာခေါ်တဲ့အကြောင်းတရားသမုဒယသစ္စာခေါ်တဲ့အကြောင်းတရားကြောင့်ဒုက္ခသစ္စာခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်ပုံကိုသူကကြကြနနပမေနေနေသိထားပြီးဖြစ်နေတယ်နော်သူမြတ်အပြောနဲ့လွမ်းနေတာတော့မဟုတ်ဘူးသမ္မာတိဋ္ဌိဉာဏ်ပညာနဲ့ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိတယ်အဲဒီလိုသိတဲ့သမ္မာတိဋ္ဌိဉာဏ်ပညာတွေခြံရံပြီးတော့ဒီကံကိုထူထောင်ခဲ့တဲ့အတွက်နာရခိကြည်ညီတဲ့အချိန်ခါမှာသူကမဖြစ်တယ်လေသမ္မာတိဋ္ဌိဉာဏ်ပညာအကောင်းနေတဲ့သူတော်ကောင်းလည်းဖြစ်ရပြန်တယ်မေတ္တာဓာတ်အကောင်းနေတဲ့သူတော်ကောင်းတို့လည်းဖြစ်ရပြန်တယ်ဒီနေ့ဒကာကြီးတွေဒီမကြီးတွေဘာလို့ထားလဲလို့မေးရင်ဘာပြောမလဲကံတွေထူထောင်နေကြတာပဲနော်အဲဒီလိုကံတွေကိုထူထောင်တဲ့အပိုင်းလေးတွေမှာနှစ်စားရှိတယ်ဒီဘဝမှာပဲတဏှာခိကိုအဆုံးသတ်မဲ့သူတော်ကောင်းတွေလည်းဒီတဲ့ရှိခြင်းရှိကောင်းရှိနိုင်ပါတယ်နော်အကယ်၍ဒီဘဝမှာတဏှာခိအဆုံးမတတ်ဘူးနောက်ထပ်တဏှာခိဆက်ရန်ရှိနေသေးတယ်ဆိုရင်ဒီကံတွေဟာမိမိတို့ထူထောင်တတ်ဖို့မလိုဘူးလားလိုအပ်ပါတယ်မိမိတို့ဒီထူထောင်နေတဲ့ကံလေးတွေမှာခုနကနောတဏှာခိကြမှာလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်နေရမယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်နေရမယ်မောဟတွေထူပြောနေတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဆိုရင်ကောင်းပါမလားမကောင်းမကောင်းဘူးဆိုလို့ရှိရင်တော့ဒီလိုလောဘဒေါသမောဟမထူပြောတဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဆိုလို့ရှိရင်ဒီလိုကံတွေထူထောင်နေတဲ့အချိန်ခါမှာမိမိတို့ရဲ့တဏ္ဍာမှာအလောဘခေါ်တဲ့မတွေ့တာမမေ့မောတဲ့စိတ်ဓာတ်တွေကင်းဝလာအောင်အာဒေါသခေါ်တဲ့မေတ္တာဓာတ်တွေအလွန်အကောင်းလာအောင်အမောဟခေါ်တဲ့သမ္မာတိဋ္ဌိဉာဏ်ပညာတွေအလွန်အကောင်းလာအောင်မိမိတို့ရဲ့စိတ်ကလေးကိုမိမိတို့ပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားဒါတဲ့သာသနာ့နှစ်တွေ့တဲ့အချိန်ခါလေးမှာရရှိနိုင်တဲ့အခွင့်ကောင်းတစ်ခုဖြစ်ပါတယ်နော်ကဲနောက်တစ်ခုနံပါတ်ဒါကနံပါတ်1ပုဂ္ဂိုလ်ပဲနံပါတ်2ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့ဘယ်လိုဆက်ပြီးတော့ဖွင့်ထားလဲ
Yata Banakama Yuhanakani Loba Dota Blamando Hodi Aloba Dota Mandam Amoho Blawa Moho Mando Doburimani Neva Ludosiva Hodi Dodosa Binawabana Hodi Wizirubama Nyano Dadavia Tirovia Ugodio Ganturomi Ganturon like the Chinkamatuga Lova Galati Agone Dota Galati Agone no Tabine Aloba Ne Aloba Ne Adonda Jado Totally Abio Nide Lova got the Agone Suraga Dini when you got some can say a book with Sura Nina Yankee Gare. You need Shepherd solution, a shepherd name of Pony and the people of Balini Bonnie. Now, Jody Solet don't long, Honamna, Biabi Solet, don't long. Padi Belena in don't long. Nalevali, say the Govaga Lugia, Bunaleva, no? You know, bad Chayani Lelomira, Dikamagile Mesolution, Lobadia Amagona, Agoni, no? Dona dia Simententa Busina, Dona Dile, Agoni, Agomali, no? I don't love a diagale, Agone, Dona diagale, Agomi, Agone, Akama, Alovane, Adozaga, Abioni, no? Abioni and Kanjaro, Davine, the Fagile, Amoho, Bana, Balawa, Amoha, Kore, Damadidi, Nabina Rigaro, Alo Agone, and Nezo Afi. Dilo Gomo good of you and Dilo Judia Janin, Ganga, a jogo, that in Nale needed Amadidi, Nalido, Sita and Shima. Sita and Ragara, the Chodachuma. The Muria de Zagole, Hodem Mazadi, the Duca de Zagole, Hodem Mazadi. The Muria de Zaja, Duca de Zapita, Gole, Hodem Mazadi, Eddie Damadidi, Nabinari, Shiva, Bubi, Dana Buga, Shima. I think love a saint, Yodi, Nani Miroga, Madibu, Jonia, Jodiari, Madibu, Damadidi, Nabina, Goremi, Motrimpo, Madibu Ta. Siaramari, Mibari, Sodoma, Jaja. He can get a Jodia, she is so dead. The Senegal Jalo, Tiare, and Dina, Laudo, Mashura, Shinele, no? Tabine Diama, Amoha, Lot. Again, Tamadidi Nabina, Dina, Swing the Bo Simeon. Any Tamadidi Nabina Galashi, Tabine Moha Diaga Abio Nine. Any Kama Dibogo, Dilo Gango to don't like the Chinkama, Papilla, Giganga, a Joe baby solution, Papilla, Lodosiva Hodi, Dodosa, Lova let the G de Bogopia. Lova that they Agomiro, Gango to don't like the address, Lova the G de Bogopia. Dota that they Agomi, Gango to don't like the address. Robadi go Chimunjin as well as Sitabi, Dota that they Chambi, Gango to don't like the address, Dota G de Bogopia. I didn't love a Gide Bogo, Dada Gide Bogo, Chibi, Gango to Rongezi, a Chinkaga, Lovaga, the Agongre, address, Alovaga, G Lovago, and then you boy address, must run and finish. Gango to Rongezi, a Chinkama, Doda, Dadiga, the Agongre, address, Ni Dodaga, a Doda, called Middago, and then you boy, must run and finish. Up your body, no? Tabina, Yambinariga, they can to Rongi, and Chinkama, Agongre, address. Nyambina Dimare, whereas they lend a mojo second to tempt the Nyambina Kid, Drogompia, Yane, Dadavia, Tirovia, Dadavia, Matilo, so be the Dilo Pontobia, no? Pony the Vago, Pontobia, Tavar, no? The Pontobia, Sagrasiere, Avogila, and a Poidiga, Lova Legida, Doda Legida to the Tibian 20, no? Poilova and Nanda, Medila and Lova, Yogalo, Magon and the Jibon Duvare, no? Yes. Dadavia Matilo, Lovaga, Digi, Dozagala, Digi, Dadavia Mati, John of Poniga, Lashaji, the Jangama, Mabalo, Madia. Tavina Jangama, Bandi, Tony the Cook, Yanja with a Tony the Cook, Ponitobia, no? Namajo Pete, Baba very cheap. Baba very got one Dakuma, no? You want me to do Pete, so Java, wasn't no Pia along with it, Miguda along. Miguda along at Nigo near. To one mother, Baba very got. A John Ahiosa Sujaba, a good look at Luna, a John Barry. If you did Minguda along Pia alone and John Mababu, you know, Pia along Minguda along Marco Martinez, no? Eh, I don't. The name of the Gulu, Wagon Labi, Bonamio, Wadulabi, Bonamio, the Duvare, no? Imadro Zanda, where along Momiat, Modaku, Julian Bido. Saja. I didn't tell any Chinkama. Malo de Bogoga, the child Denia Donny, address Malo de Bogo, address Vida Moni, Chanta Biba. Il Machine Bogoria, Monk, Be the Akama, Alon Wemby, Salida, through Webonja Salida, Chingamonga, Kongwa. Malo de Bogo, address Monica, Gianni. I didn't Chingama, a shame Biziga, Buddha, the Sugales Sanga, Yella. Yella, Rania, she needed, and you want to meet Pichin, Duga Paludre.
မတ်အတွက်ခြံထက်တဲ့ဒီမုန်ကြီးကိုတော့ငါအရှင်ပြည့်ဗုဒ္ဓဘုရားအောင်ပြုရှုလိုက်လူလည်းပြီးရောမင်းကုသအလောင်းဖြစ်တဲ့ဘုရားတို့ဘုရားအလောင်းပေါ့လေဘုရားအလောင်းမင်းကုသအလောင်းဖြစ်တဲ့ဘာသာကျော်ကလည်းအိမ်ပြန်ပြီးအရောက်သူ့တဲ့မုန်ကြီးကိုလှူလိုက်ပြီဆိုတာသိတော့ဒေါသဖြစ်ပြီးတော့ရှင်ပြည့်စိတ်ကဗုဒ္ဓရဲ့သပိတ်ထက်ကမုန်ကြီးချက်ချင်းပြန်ယူလိုက်ပြန်ယူလိုက်တာသိတဲ့အချိန်ကကျတော့မကြီးလို့တဲ့ပုဂ္ဂိုလ်ကတော်တော်လေးစိတ်မချမ်းမသာဖြစ်သွားတယ်စိတ်မချမ်းမသာဖြစ်တော့မလုပ်တယ်လေမိမိရဲ့မိခင်အိမ်မှာထောပတ်တွေသွားယူထောပတ်တွေသွားယူပြီးတော့အရှင်ပြည့်စိတ်ကဗုဒ္ဓရဲ့သပိတ်ထက်ကိုထောပတ်တွေလောင်းထည့်လိုက်လောင်းထည့်လိုက်တဲ့အချိန်ကမှထောပတ်တွေကသပိတ်ကိုရှံပြီးတော့အောက်ကျသွားတယ်အောက်ကျပြီးတော့အယောင်တွေတဝင်းဝင်းတောက်ပါနေတော့အမတန်ဝမ်းသာသွားတယ်ဝမ်းသာသွားတဲ့အချိန်ခါမှသူကဘာလုပ်တယ်လဲဒါသူ့ရဲ့ဆူတောင်းလေးကြည့်ပေါ့နော်သူကထူထောင်လိုက်တဲ့အချိန်ခါလေးမှာဗန္တိဣမိနာဒါနဗလေနနိဗ္ဗာဒဌာနိမေတ္တိတံဩဘာဒသတ္တဟောတုဗန္တိအရှင်မြတ်ဘုရားဣမိနာဒါနဗလေနဤဒါနရဲ့စွာကြောင့်နိဗ္ဗာဒဌာနိဖြစ်လျာဘုံဘဝ၌မေဘုရားတိမိတော်မှာဤသရီရန်ခန္ဓာကိုယ်သည်ဩဘာဒဇတ္တအယောင်ပြိုးပြဲတလဲလဲတောက်ပါလျက်ရှိသည်ဟောတုဖြစ်ပါစေတည်းဟောအယောင်ပြိုးပြဲတလဲလဲတောက်ပါတဲ့ခန္ဓာကိုယ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤဒီစုတောင်းတယ်အဲ့ဒီအယောင်ပြိုးပြဲတလဲလဲတောက်ပါနေတဲ့ခန္ဓာအိမ်ရှိတဲ့ဘဝကိုတွေ့တံမမောတဲ့လောဘမရှိဘူးလားရှိနေပြီဟောလောဘပါသွားပြီနော်နောက်တစ်ခုဥဒ္ဓမရူပတရာဇဘဝေယဥဒ္ဓမရူပတရာဇအသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်ဆင်းကိုဆောင်နိုင်တဲ့အမျိုးသမီးတိလေးဘဝယံဖြစ်ရပါလို့ဤအလှဆုံးအမျိုးသမီးဖြစ်ရပါလို့ဤရုပ်အစင်းမှာအလှပဆုံးအမျိုးသမီးဖြစ်ရပါလို့ဤကြည်စုတောင်းတယ်ရုပ်အလှပဆုံးဖြစ်တဲ့ရုပ်အစင်းကိုတွေ့တံမေမောနေတဲ့လောဘလည်းမရှိဘူးလားရှိပြန်ပြီလောဘနှစ်ခုဖြစ်သွားပြီနော်နောက်တစ်ခုသူကဗတ်ဆက်စုတောင်းလဲဣမိနာသမိအတ္တပုရိသေနတတ္တိဧကထာတိဝါတော်မဟောတိမေဖျားတပိတော်မအဖို့ဣမိနာသအတ္တပုရိသေနဤမသူတော်လူယုံမနှင့်တတ္တိအတူတကွဧကထာနိတခုတည်းသောနေရာ၌ဝါတော်နေထိုင်ရခြင်းသည်မဟောတိမဖြစ်ပါစေတည်းဒီမသူတော်နဲ့လူယုံမနှင့်တပိတော်တဏှာတတ်၌ဘယ်တော့မှမနေထိုင်ရပါလို့ဤဒီစုတောင်းတယ်ပြီးတော့ဒီနေရာမှာမလုတ်တဲ့ပုဂ္ဂိုလ်အပေါ်မှာမကြည်နက်ချက်ဒေါသတရားလေးဖြစ်မနေဘူးလားဖြစ်နေပြီသူပြုစုပြုထုံလိုက်တဲ့ကံလေးမှလောဘလည်းခြံရနေတယ်နော်ဒေါသကလည်းခြံရနေပြီအဲ့ဒီလိုဆူတောင်းလိုက်တဲ့အကြောင်းကိုဟိုဘက်ကမလုတ်တဲ့မင်းကုသအလောင်းကလည်းကြားတယ်ကြားလိုက်တော့သူကလည်းမခံကျင်မြန်ဘူးနော်မခံကျင်တော့ဘာလို့တယ်လဲရှင်ပြည့်စိတ်ကဗုဒ္ဓရဲ့သပိန်တဲ့ကိုသူ့အတွက်မုံနေအကုန်လုံးသွားပြီးလောင်းပြီးလှူလိုက်ပြန်တယ်ခက်ပြီနော်လှူပြီးတော့သူကလည်းအာကြမခံဆူတောင်းပြန်တယ်တယောက်နဲ့တယောက်နော်အချီးချပဲကဲဘယ်လိုဆူတောင်းလဲဗန္တေဣမံယောဇနာတတိဝတ္တန္တာပိအန္တိတဝမမပါဒပါဒဇာရိကကတောသမထောဘုယဗန္တေအရှင်မြတ်ဖျားဣမံဤအမျိုးသမီးကိုယောဇနာတတိယူဇနာတရားဝေးကွာတဲ့အရာနှင့်ဝတ္တန္တံပိနေထိုင်ခြင်းဖြစ်ပါတော့လည်းပဲအန္တိတဝဆောင်ယူ၍မမဖျားတပိတော်ဤပါဒဇာရိကံရှင်းရင်အလုံးအကျွေးကိုကာတုံပြုခြင်းငါသမတော်ဆွမ်းနိုင်သည့်ဘုံရန်ဖြစ်ရပါလို့ဤဒီကောင်မနော်ဒီကောင်မဘလောက်ပဲယူဇနာတရားဝေးတဲ့နေရာမှာရှိခြင်းလည်းရှိပါသေးဒီကောင်မကိုတတိတော်ချင်းရင်အလုံးကျွေးပြုခြင်းကခေါ်ဆောင်ပြီးတော့ချင်းအလုံးကျွေးနေရာမှာထားဖို့ရန်အတွက်စွမ်းနိုင်တဲ့ကိုဖြစ်ရပါလို့ဤဒီစုတောင်းလောဘလည်းမချမ်းရဘူးလားချမ်းရနေတယ်ဒေါသလည်းမချမ်းရဘူးလားချမ်းရနေတယ်အကြမခံပဲနော်အဲ့ဒီလိုခြံရပြီးဒီကံကိုထူလောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးပြီဆိုကြဆိုအလုံးကြားဖို့တဲ့အတိုင်းရသော်တရားအလောင်းကလည်းခုနကပပဝရီအလောင်းကလည်းပပဝရီဖြစ်ပြီး32တောင်တိုက်ခန်းမိမထုံးမဲ့နဲ့လင်းပြီနော်သူတောင်းတဲ့စုအတိုင်းမပြည့်ဘူးလားပြည့်တော့အဲ့ဒီဘဝကိုတာယာတက်မဲ့တဲ့တဏှာတွေကပို့ပြီးအကောင်းမလားဘူးလားအကောင်းပြီနော်ဒါကတစ်ချက်ယုံကလည်းမလှဘူးလားလှပါတယ်သူတောင်းထားတဲ့စုပဲဘာဖြစ်လို့လဲသီလရှိနေတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်အလှကံပုဂ္ဂိုလ်ကြည့်လို့ရှိရင်လည်းပုံညခေတ္တကောင်းမှုတည်းဟူသောမျိုးစေ့ကိုကြွချစိုက်ပြုရလေယာမြေကောင်းကြီးတစ်ခုဖြစ်တယ်အရှင်ပြည့်စိတ်ကဗုဒ္ဓပဲနော်အလှပေးနေတဲ့ပုဂ္ဂိုလ်ကြည့်လိုက်ရင်လည်းသီလရှိနေတဲ့သူတော်ကောင်းတွေဖြစ်ကြပါတယ်နော်အဲဒီတော့သီလရှိနေတဲ့သူတော်ကောင်းတွေဟာဘာဖြစ်တတ်တယ်လဲဣဇနိဘေခဝေသီလဝတ္တောစေတောပဏိတိဝိသုဒ္ဓတဘေခွေစေတယံတို့ဝိသုဒ္ဓတသီလစင်ကြယ်နေသည့်အတွက်ကြောင့်သီလဝတ္တသီလရှိတဲ့ပုဂ္ဂိုလ်ဤစေတော့ပဏိတိစိတ်ရဲ့တောင်းတချက်ဟူသည်မြတ်သည်ဣဇတိမချွတ်ဧကံပြည့်စုံတတ်ပေ၏
သီလစင်ကြယ်နေသည့်အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့တောင်းတချက်ဟူသမျှသည်မချွတ်ဧကံပြည့်စုံတတ်တယ်ဒီလိုဆိုရင်ဒကာကြီးတွေဒကာမကြီးတွေမိမိတို့တောင်းတဲ့ဆုပြည့်ကျင်တယ်ဆိုလို့ရှိရင်မိမိတို့ဘက်ကဘာရင်းနှီးရမလဲသီလစင်ကြယ်ဖို့လိုတယ်နော်ကိုချင်းသီလမစင်ကြယ်ဘဲနဲ့တောင်းတဲ့ဆုရပါမလားမရနိုင်ဘူးဒါတော့တတိထားပြီတော့နော်ကဲအဲ့ဒီဘဝရောက်လာတဲ့အချိန်ကကြတော့ဘာဖြစ်တယ်လဲတထယံကရဏံသောဂုတ်တော်ကန္တဝပုံဝံကေနိတတ္တဗုဗ္ဗကမ္မတဝတိနာဝိရုပဟောတိဘုရားအလောင်းမင်းကုသပဲကြည့်လိုက်အဲ့ဒီကောင်းမွန်ကုသိုလ်ပြုတဲ့အချိန်ခါမှာသူ့မှာဒေါသတတ်တွေမချမ်းရဘူးလားချမ်းရနေတယ်ဒါကြောင့်ဒေါသတတ်တွေချမ်းရပြီးတော့ပြည့်စင်ကဗုဒ္ဓဘုရားရှင်ဤသပိတ်ထဲမှာမုန်တွေကိုသွားပြီးနှိုက်ယူလိုက်တယ်နှိုက်ယူလိုက်တဲ့အတွက်ကြောင့်ဒီပြုစုပြုထုံလိုက်တဲ့ဒေါသတတ်ချမ်းရထတဲ့ဒီကံရဲ့စွန့်အင်ကဘာဖြစ်လဲဝိရုပဟောတိရုပ်အစင်းမလှပုံရအတွက်အကြောင်းတစ်ခုဖြစ်သွားတယ်ဒီတော့ရုပ်ရည်လှပခြင်းတဲ့ပုဂ္ဂိုလ်တွေဟာကောင်းမှုကုသိုလ်ပြုနေတဲ့အချိန်ခါမှာဒေါသတတ်ချမ်းရမလားမချမ်းရဘူးလားမချမ်းရဘူးဒါဖြင့်အခုဒီနေ့တရားနာပရိသတ်တွေကြည့်လိုက်ရင်နှစ်စဉ်မိမိတို့ကောင်းမှုကုသိုလ်မပြုကြဘူးလားပြုနေတယ်ဒီလိုဆိုရင်နေ့တိုင်းမိမိတို့ရဲ့စိတ်ဓာတ်ကလေးတွေမှာဒေါသတတ်တွေမချမ်းရအောင်ပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုနေတယ်ဒေါသတတ်တွေချမ်းရပြီးကံတစ်ခုပြုလိုက်ပြီးမအေကိုပြုစုလုပ်ကြတာလဲကံပဲအဖေကိုပြုစုလုပ်ကြတာလဲကံပဲနော်ယရဏသုံးပါးကိုပြုစုလုပ်ကြနေတာတွေလည်းကံတွေပဲအဲ့ဒီကံတွေကိုထူထောင်နေတဲ့အချိန်ခါမှာဒေါသတတ်တွေချမ်းရပြီးတော့ထူထောင်လိုက်မယ်ဆိုလို့ရှိရင်ဒီကံကအကျိုးပေးတဲ့ဘဝမှာဘာဖြစ်လဲအကြည်တန်အယုတ်ဆိုးတဲ့ပုဂ္ဂိုလ်ဖြစ်ရဘာဖြစ်လို့လဲဒေါသထွက်နေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာဟာဘလောက်ပဲလှညင်လှပါစေကြည့်လို့ကောင်းသေးလားမကောင်းဘူးနော်ရုပ်အစင်းတွေကအလုံးဖောက်ပြန်သွားတယ်ရုပ်စင်းတွေဖောက်ပြန်ဖြစ်စေတတ်တဲ့ဓာတ်တွေကိုမွေးမြူပြီးတော့မှကံတစ်ခုကိုထူထောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာကိုမင်းကုသတော်လို့အယုတ်စင်းမလှတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်ဒါပေမဲ့လို့ဘောဝရီဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူကကောင်းမှုကုသိုလ်ပြုနေတဲ့အချိန်ခါမှာပထမမုံလို့တဲ့အချိန်ခါမှာလည်းဒေါသတတ်မချမ်းရခဲ့ဘူးနောက်တော့ငါထောမနေထပ်ပြီးလှူတဲ့အချိန်ခါမှာလည်းဝမ်းသာလိုက်တာဝမ်းသာလို့သူကဆူတောင်းတာဒါပေမဲ့လို့ဒီမသူတော်နဲ့မတွေ့ပါစေနဲ့ဆိုတဲ့ဆူလေးတစ်ခုတော့သူကထည့်တောင်းလိုက်တယ်နည်းနည်းလေးဒေါသအငွေလေးနည်းနည်းလောက်ပဲပါတယ်နော်ဒါပေမဲ့လို့ဘုရားအလောင်းတော်ဖြစ်တဲ့မြတ်ကုသအလောင်းဘက်ကကြည့်မယ်ဆိုလို့ရှိရင်ဒေါသတွေကသိအာမကောင်းဘူးလားအာကောင်းနေအာကောင်းနေတဲ့ဒီဒေါသတက်တွေခြံရံပြီးတော့ကံတကုတ်ကိုထူထောင်လိုက်တဲ့အတွက်ကံကအကျိုးပေးပြီအကျိုးပေးတော့ရုပ်ဆင်းမလှဘူးရုပ်ဆင်းမလှရုံပဲလားဆိုတော့မဟုတ်သေးဘူးဘာတဲ့ဒီကောင်မဟာတဲ့ယူဇနာတရားဝေးကွာတဲ့နေရာမှာရှိရင်လည်းရှိပါစေငါခေါ်ပြီးတော့ချင်းအလုပ်ကျွေးလုံခံပြတယ်ဒီစုတောင်းချင်းရင်အလုပ်ကျွေးပြုကျင်တဲ့စိတ်ထားလေးသူ့မှာမရှိဘူးလားရှိပြန်တယ်လောဘခြံရံထားနော်လောဘကလည်းတစ်ဖက်ကရှိနေတဲ့အချိန်ကကျတော့မောင်မကြီးသားဘာဖြစ်ရတယ်လဲပပပါရီကိုမရရင်မနေနိုင်တဲ့စိတ်ထားလေးတွေပေါ်မလာဘူးလားပေါ်လာတယ်ချမ်းသာလားဆင်းရဲလားဆင်းရဲတော့ပြန်တယ်နော်ဒါပေမဲ့လို့တစ်ဖက်ကပပဝရီကြည့်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်လဲပုပ္ပပထနာယသာသနာတံအိစီရှင်းကနေဒီမသူတော်နဲ့မတွေ့ပြစဉ်နဲ့အလုံးမရှိတဲ့စိတ်ထားလေးနော်မင်းကိုယ်သားအလုံးဖြစ်တဲ့ဒီအမျိုးကောင်းသားကိုအလုံးမရှိတဲ့စိတ်ထားနဲ့ကံကိုထူထောင်ခဲ့အဲဒီလိုကံကိုထူထောင်ခဲ့တဲ့အတွက်ကြောင့်နောက်ထပ်ဒီမင်းကုသနဲ့တွေ့တဲ့အချိန်ခါမှာမင်းကုသအပေါ်မှာလိုလန်းတောင့်တတတ်မဲ့နေတဲ့စိတ်ထားရှိသေးလားမရှိဘူးဘလို့ဆိုရင်တော့ဒကာကြီးတွေဒီမိတ်တွေဒီနေရာမှာအကွက်ပဲနော်ဟမ်ဟောရီကုန်ကြပြီကဲဒကာမကြီးတွေကဒကာကြီးတွေနဲ့မတွေ့နိုင်ဘူးဆိုရင်ဘယ်နဲ့လုံးဆူတောင်းလိုက်ရင်မရနိုင်ဘူးလားရနိုင်တယ်ဒကာကြီးတွေကလည်းဒီဒကာမကြီးတွေမတွေ့နိုင်ဘူးဆိုရင်ဆူတောင်းရင်မရဘူးလားရပါတယ်အဲ့ဒါဒကာကြီးတွေကတွေ့နိုင်လို့ဆူတောင်းရင်တော့တွေ့မှာပဲမတွေ့နိုင်တဲ့ဘက်ကဆူတောင်းရင်ကောမတွေ့တော့ဘူးဒါကိုကြိုက်တာရွေးချယ်ပဲနော်ဒါကုကံကိုထူထောင်နေတဲ့အချိန်ခါလေးပဲနော်ကဲနောက်တစ်ခုနံပါတ်3ပဲယတပါဏကမ္မယုဟနခဏိလောဘဒေါသမောဟဗလဝန္တောဟွန်တိဣတိရေမန္တာသောပုရိမနိနေဝလုံတော်စေဝဟောတိတန်တောသဒုက္ခတိလကောပါဏဟောတိအကောတနောပုဂ္ဂိုလ်တို့ကံကိုထူထောင်ပြီကံကိုထူထောင်တဲ့အချိန်ကမှသူကလောဘလည်းသိအကောင်းတယ်ဒါပြင်လည်းလို့အာဒေါသမေတ္တာဓာတ်တွေကသိအကောင်းတယ်လောဘလည်းအကောင်းတယ်အာဒေါသခေါ်တဲ့မေတ္တာဓာတ်တွေလည်းအကောင်းတယ်ခုဆိုကြပါစို့ဒကာကြီးတွေနမူနာလေးတစ်ခုနားလည်လဲအောင်ပြောရင်ဘုန်းကြီးတွေကိုဆွမ်းလှူတယ်ဒီရွယ်ချက်ကဘာရွယ်ချက်ရှိတယ်လို့မေးရင်ချဲပေါက်ခြင်းတယ်ဆိုကြပါစို့နော်ချဲပေါက်ခြင်းတယ်ဆိုတဲ့ရွယ်ချက်နဲ့လှူတယ်ဒါပေမဲ့အလှူကံပုဂ္ဂိုလ်ဖြစ်တဲ့ဘုန်းကြီးပေါ်မှာလည်းအမတန်ကြီးညိုလေးစားတဲ့စိတ်ဓာတ်ရှိတယ်အာဒေါသမေတ္တာတရားတွေအကောင်းတယ်အဲ့ဒီလိုကံမျိုးပဲနော်တစ်ဖက်ကလောဘလည်းခြံရံထားတယ်ဒါပေမဲ့အာဒေါသမေတ္တာဓာတ်တွေကလည်းသိအကောင်းတယ်ဒါပေမဲ့ဣတိရေမန္တာ
ကျန်နေတဲ့ဓာတ်တွေကသိအပြော့တယ်အလောဘကလည်းအပြော့တယ်ဒေါသကလည်းအပြော့နေတယ်ဒေါသသိမရှိဘူးအဲ့ဒီလိုကံကိုထူထောင်ခဲ့လေတဲ့အချိန်ကမှဒီကံကအကျိုးပေးပြီဆိုလို့ရှိရင်ဘာဖြစ်လဲလူတော်စေဝဟောတိတန်ဒေါသဒါမိနဲ့မောဟကလည်းအကောင်းတယ်ဒေါသကအဒေါသကမေတ္တာဓာတ်ကလည်းအကောင်းတယ်နောက်မောဟအသိလိမ္မာဉာဏ်ပညာဆိုလို့ဘာမှမရှိဘူးအသိလိမ္မာဉာဏ်ပညာဘာမှမရှိဘူးဆိုတာကယုတ်နံလည်းဟုတ်တိုင်းမှစွာမသိဘူးအကြောင်းတရားအကျိုးတရားလည်းဟုတ်တိုင်းမှစွာမသိဘူးအကြောင်းတရားတွေကြောင့်အကျိုးတရားဖြစ်ပုံလည်းဟုတ်တိုင်းမှစွာမသိဘူးအဲ့ဒီဉာဏ်ပညာမရှိဘူးအဲ့ဒီဉာဏ်ပညာမရှိတဲ့အခါကျတော့ဒီတဲ့အဆင့်အတန်းနှိမ့်သွားတယ်အသိလိမ္မာဉာဏ်ပညာနဲ့တော့တခုပါတယ်ဟာသန္တရာဝတ်ကိုလက်ပတ်စီတဲ့ဒီလိုကံတွေကိုထူထောင်တာမကောင်းဘူးလို့ဆရာသမားတွေကဆုံးမဆုံးမတဲ့အချိန်ကမှနားမဝင်ဘူးနားမဝင်ဘူးဆိုတာကဘာပြောတာလဲသန္တရာဝတ်ကိုလက်ပတ်စီတဲ့ကံကိုပဲဆက်ပြီးထူထောင်နေတယ်ဘာမှသိပြီးဘီယူမဆက်ဘူးအဲ့ဒါကမောဟမောဟအကောင်းလားအမကောင်းဘူးလားအကောင်းတယ်အဲ့ဒီလိုမောဟတွေကအကောင်းပြီးတော့ကံကိုထူထောင်လိုက်တဲ့အချိန်ကမှလောဘအကောင်းတယ်မောဟအကောင်းတယ်ဒါပြီးနဲ့အာဒေါသမေတ္တာဓာတ်ကလည်းအကောင်းတယ်သုံးခုအကောင်းတယ်နော်အကောင်းနေတဲ့အချိန်ကကျတော့ဒီပုဂ္ဂိုလ်လောဘအကောင်းပြီးတော့ဒီကံကိုထူထောင်လိုက်တဲ့အတွက်ဘာဖြစ်လဲလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်မောဟတွေအကောင်းပြီးတော့ကံကိုထူထောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာမောဟထူပြောတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ထူထိုင်းတဲ့အသူ့ကိုပြောလို့ရှိရင်ဘာမှနားမလဲဘူးနားမဝင်ဘူးအကျိုးကြောင့်ပြောဆိုဆုံးမလို့မရဘူးဟောဖြစ်သွားပြီနော်နောက်တစ်ခုမေတ္တာဓာတ်တွေအကောင်းပြီးတော့သူကကံကိုထူထောင်ခဲ့တယ်ထူထောင်ခဲ့တဲ့အတွက်ကြောင့်ဘာဖြစ်လဲဒုက္ခတိလကစိတ်ချမ်းသာသာနဲ့နေထိုင်ရတယ်ဘာဖြစ်လို့လဲတစ်ချိန်ကကံကိုထူထောင်တဲ့အချိန်ကမှသူကမေတ္တာဓာတ်တွေအကောင်းတယ်စိတ်ချမ်းသာသာလေးထားပြီးတော့ကံကိုထူထောင်ခဲ့ဒီကံကအကျိုးပေးတဲ့အချိန်ခါမှာလဲမေတ္တာဓာတ်တွေအလုံးအကောင်းပြီးတော့စိတ်ချမ်းသာသာနဲ့နေရတယ်ဘလို့ကိုပဲဖြစ်ဖြစ်ဘယ်တော်ကိုပဲဖြစ်ဖြစ်သူအမတန်ရှိခင်မြန်လို့တတ်တယ်ခွင့်လွတ်နိုင်တဲ့စိတ်ထားတွေအမြဲရှိတယ်မကျေနပ်တဲ့ပုဂ္ဂိုလ်ဆိုတာသူတဏ္ဍာမှာမရှိဘူးဒီလိုဆိုတော့အဲ့ဒီလိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာစိတ်မချမ်းသာဘူးလားချမ်းသာနေတယ်ဘယ်သူကိုပဲဖြစ်ဖြစ်ခွင့်မလွတ်နိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်စစ်စင်းရတော့ဟုတ်တယ်မလားဘယ်သူကိုပဲဖြစ်ဖြစ်ခွင့်လွတ်နိုင်တယ်ဆိုရင်ခွင့်လွတ်နိုင်တဲ့စိတ်ထားရှိရင်သူ့မှာစိတ်မချမ်းသာဘူးလားချမ်းသာနေပြီနော်ကဲပုံစံလေးတစ်ခုကတော့နာမည်ကျော်ဖြစ်တဲ့ဥမ္မာတန်ဒီပဲနော်ဥမ္မာတန်ဒီကဘဝတစ်ခုမှာဆိုကြပါစို့ဆင်းရဲတဲ့အမျိုးသမီးလေးတဦးဖြစ်ပါတယ်ကတ္တဗမြတ်စွာဘုရားရှင်ရဲ့သာသနာတော်နောက်ဆွယ်လို့ယူဆရပါတယ်နော်ဆင်းရဲတဲ့အမျိုးသမီးလေးတဦးဖြစ်နေတဲ့အချိန်ခါကျတော့သူများလိုပွဲလန်းသဖြင့်နေဆင်းရဲကျင့်ပါတဲ့အချိန်ခါမှာဟိုပန်းပစိုးလေးလှလှပပနဲ့ဝဆန်းဆင်းချင်းချင်းနဲ့စိတ်ထားပေါ်လာတယ်မိဘကိုပူစားတော့လဲမိဘတွေကဝပန်းပစိုးကိုဝယ်ပိတ်နိုင်တဲ့စွမ်းရင်မရှိကြဘူးမရှိကြတော့သူတို့အိမ်မှာကျွန်းခံပြီးတော့ဒီဝပန်းပစိုးရအောင်ကျွန်းခံခွင့်ပြုဖို့ရန်အတွက်မိဘထံခွင့်တောင်းတဲ့အခါမိဘတွေကလည်းသဘောတူလိုက်ပါတယ်တတိယတုံးအိမ်မှာတော့ပြီးကျွန်းခံလိုက်တယ်ကျွန်တို့ရဲ့ဝတ္တရားတွေကျေပြုံအောင်ပြုစုပြထောင်ပြီးတဲ့အတွက်သူအလုပ်ရှိတဲ့ဝပန်းပစိုးကို3နှစ်မပြည့်ခင်2နှစ်ကြောကာလအတွင်းမှာပဲရရှိသွားပါတယ်ရရှိလိုက်တဲ့အချိန်ခါမှာဒီဝပန်းပစိုးလေးကိုအမတန်မမောပြီးတော့မှကျွန်းခံခဲ့ရတာဖြစ်တော့ကြာကြာနာနာဝဆမယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်ရေကံမှာသွားပြီးရေချိုးကြတယ်ရေချိုးပြီးတော့စင်ကြယ်စွာတန်ရှင်းတဲ့အချိန်ခါကျမှဒီဝပန်းပစိုးလေးဝတ်ရုံမယ်ဆိုပြီးတော့ရေချိုးနေတဲ့အချိန်ခါမှာဘာဖြစ်တယ်လဲကတ္တဗမြတ်စွာဘုရားယတိပိတာဝကယဟန္တာမထေရတပါးလို့ယူဆရပါတယ်နော်အဲ့ဒီယဟန်တော်တပါးကလည်းခိုးသားဓမြတွေကအဝတ်တန်ခါနဲ့လူယူဖျက်ဆီးလိုက်တဲ့အတွက်ကြောင့်ဝတ်စရာမရှိတဲ့အတွက်သိက္ခာသူရဒီပတ်ပြီးတော့အဲ့ဒီလန်ခီကရေကံဘေးကနေဖြတ်အလာမြင်လိုက်တဲ့အခါကျတော့ဒါတရားတက်ကြွနေတဲ့အမျိုးကောင်းသမီးလေးဖြစ်ချင်းကြောင့်ရှင်ဘုရားရက်တော်မူပါဆိုပြီးတော့အရာခိုင်းလိုက်တယ်သူရက်ရှိထားတဲ့ဒီဟိုပန်းပစိုးလေးဖြတ်ပိုင်းပြီးတော့ထူလိုက်တယ်ဝပန်းပစိုးလေးကိုတဏှာမှာယဟန်တော်ကလည်းသွားပြီးဝှုံလိုက်ပါတယ်ဝှုံပြီးတဲ့အချိန်ခါမှာယဟန်တော်ကိုမြင်လိုက်ရတော့ယဟန်တော်ရဲ့ကိုရောင်ကိုယ်ပါတွေကလည်းအလွန်ထွန်းလင်းတောက်ပလာတာမြင်လိုက်တော့ဝမ်းသာလိုက်တာရှိရခင်အခါကဒီယဟန်တော်ဟာဒီလောက်မတတ်ပဲဘူးငါလှုပ်လိုက်တဲ့ဝပန်းပစိုးလေးဝှုံသုံးဆောင်လိုက်တဲ့အချိန်ခါကျမှအလွန်တတ်ပဲလေချင်းကဲမထူးတော့ဘူးငါအကုန်လှုပ်မယ်ဆိုပြီးတော့ကြံနေတဲ့တပိုင်းနဲ့ယဟန်တော်ကိုလှုပ်လိုက်ပါတယ်လှုပ်လိုက်ပြီးတဲ့အချိန်ခါကျတော့သူကဝမ်းသာလွန်းလို့သူကဆုတောင်းပန်းထွက်တယ်နော်သူရဲ့ဆုတောင်းလေးကြည့်ပေါ့နော်ဗန္တိအဟံဘဝေဘဝေဝိစရန္တိဩဒ္ဓမရူပတရဘဝေယဗန္တိအရှင်မြတ်ဖေယအဟံဖြတ်တပိတော်မတိဘဝေဘဝေဘဝချင်းငယ်အသွေတန်တိုင်းဝိစရန္တိရှင်လီကျက်စားခဲ့ရသည်ရှိသောဩဒ္ဓမရူပတရအတဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်ဆင်းကိုဆောင်ထားနိုင်တဲ့အမျိုးကောင်းသမီးသည်ဘဝေယံဖြစ်ရပါလို့ဤဟောအလှပဆုံးအတဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အစဉ်ရှိနေတဲ့အမျိုးကောင်းသမီးဘဝဖြစ်ရပါလို့ဤယေရှုတောင်း
အဲ့ဒီလိုအလှဆုံးဖြစ်တဲ့အမျိုးသမီးဘဝကိုတွေ့တတ်တတ်မဲ့နေတဲ့လောဘလေးမချမ်းရမှုလားချမ်းရနေပြီတစ်ချက်မန္တိတဝကောစီပုရိသောတကဘာဝေနတန္တာရီတုံမအတ္တခိမံဖျားတပိတော်မှာကိုဒိဋ္ဌဝတွင်မြင်ခဲ့ရသည်ရှိသောကောစီပုရိသောတစုံတယောက်သောယောက်ျားသည်တကဘာဝေနမိမိရဲ့ပင်ကိုအလိုဆန္ဒအတိုင်းအဖြစ်နန္ဒရီတုံမိမိခန္ဓာကိုယ်ကိုဆောင်ထားခြင်းဟာမာအတ္တခိမစွမ်းနိုင်ပါစေတည်းဟောထပ်ဆင့်ဆူတောင်းလေးတစ်ခုနော်တပည့်တော်မကဘယ်ယောက်ျားမဆိုမြင်တွေ့လိုက်လို့ရှိရင်အဲ့ဒီယောက်ျားတွေကမိမိရဲ့ပင်ကိုယ်သဘောစိတ်နေစိတ်ထားအတိုင်းမိမိခန္ဓာကိုယ်ကိုဆောင်ထားခြင်းကမစွမ်းနိုင်ပါစေတည်းဘာပြောတာလဲယောက်ျားတွေတပည့်တော်မြင်အကုန်လုံးယူပါစေလို့ဆူတောင်းဟုတ်တယ်မလားဒီတော့သူ့ဆူတောင်းလေးကြည့်လိုက်လို့ရှိရင်ယောက်ျားတွေကလည်းသူ့ကိုဘာမှစိတ်နာအောင်ပြုလုပ်ဖူးတယ်တော့မပြောတတ်ဘူးနော်နာကြီးကြက်ကလေးတစ်ခုကတော့ရှိကောင်းရှိလိမ့်မယ်ရှိပါလိမ့်မယ်နော်ရတာမလို့လိုတာမရပုံစံလည်းဖြစ်ချင်းဖြစ်ပါလိမ့်မယ်နော်အဲဒီတော့ဘယ်ယောက်ျားမဆိုသူ့ကိုမြင်လို့ရှိရင်အကုန်လုံးယူပါစေကျေးဇူးတောင်းလိုက်တော့သူတော်ဘာတွေကိုပျက်စီးအောင်ဖြည့်ဆည်းစေလို့ပျက်စီးစေလို့သူရဲ့ဇူတော်ကိုပြန်ကြည့်လိုက်နော်ယောက်ျားတွေမြင်မြင်နဲ့ယောက်ျားမှန်တယ်များအလုံးယူပါစေဆိုတော့ဒီယောက်ျားတွေအပေါ်နဲ့ပျက်စီးစေလို့တဲ့စိတ်ထားလေးမရှိဘူးလားရှိတယ်နော်အဲ့ဒီပျက်စီးစေလို့တဲ့စိတ်ထားကဒေါသတရားဖြစ်ပါတယ်နော်ဒီတော့သူ့ရဲ့အသာဆုံးအမြတ်ဆုံးဖြစ်တဲ့ယုံစင်ဘုံမတွေ့တမေမောနေတဲ့တရားကလောဘတရားယောက်ျားတွေကိုပျက်စီးစေလို့တဲ့စိတ်ထားလေးကဒေါသတရားနောက်တစ်ခုပါလဲမယာအပိရူပတရဏမအညာမဟောတုမယာဖျားတပိတော်မှာတဲ့အပိရူပတရဏမတလွန်၍ယုံစင်လှတဲ့အမျိုးသမီးမြည်သည်အညာအခြားတစ်စုံတစ်ယောက်သောသူသည်မဟောတုမဖြစ်ပါစေတည်းဘုရားတပည့်တော်မှာတဲ့ရုပ်အစင်းအဖြစ်သာလွန်အစင်အတတ်မြင်မပြီးလှပ်ပတင့်တယ်နေတဲ့အကြအမျိုးသမီးတစ်စုံတစ်ယောက်မရှိပါစေတည်းဘာများဆိုင်လဲဟမ်သူဆိုတော့ကြည့်နော်သူတို့ဘာဒီကမိမိတဲ့သာဓာကိုကိုယ့်ရဲ့သာမနာလိုတဲ့မျိုးစုဆောင်မြောင်းတဲ့စိတ်ထားလေးမရှိဘူးလားရှိနေတယ်ဒါခြံရံထားတဲ့အချက်ကလေးတွေနော်အဲ့ဒီကံကနေအကျိုးပေးပြီအကျိုးပေးလိုက်တော့ဥမ္မာတန်ဒီဘောရောက်ပြီဆိုကြပါစို့နော်အသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်ဆင်းကိုလည်းစောင်းနေတဲ့တထေသမီးလို့ဖြစ်တယ်။ဒါပေမဲ့လို့သူတော်ဘာဒီအပေါ်နဲ့မိမိကိုယ်တည်းသာမနာလိုတဲ့မျိုးစုစောင်းမြောင်းတဲ့ဒီစိတ်ထားလေးကအချမ်းရံနေပါဖို့အကြောင်းတစ်ခုဖြစ်တယ်။မြတ်စွာဘုရားသုလကမ္မဝိပင်္ဂသုတ်တံမာလိကဒေဝီသုတ်တံအစရှိတဲ့ထွတ်ထွတ်သုတ်တံဒီမှာဟောကြားပြတာဆွဆုံးမှထတော်မူသည့်အတိုင်းသရဝတုသည်ဣဒ္ဓတရားကိုယ်တည်းသာမနာလိုတဲ့မျိုးစုစောင်းမြောင်းတဲ့စိတ်ဓာတ်ရှိခဲ့ပြီဆိုရင်ထိုပုဂ္ဂိုလ်ဒီအချွေရံနေပါတယ်သာသမီအချွေရံမရှိဘူးတခြားအချွေရံပရိသတ်ဆိုတာလုံးလုံးမရှိဘူးဒီကိုယ်ဒီအထီးကျန်ဘဝဖြစ်နေရတတ်တဲ့သဘောရှိတယ်စသဖြင့်ဒီလိုဟောထားပါတယ်နော်ဒါကြောင့်ကိုယ်တည်းသာမနာလိုတဲ့ဒီစိတ်ဓာတ်လေးတွေကအချွေရံနေပါဖို့ရအကြောင်းတစ်ခုဖြစ်သွားတယ်ဖြစ်လိုက်တော့ဩမန္တန်ဒီဘဝရောက်တဲ့အချိန်ခါကျတော့နော်တထေသမီးဖြစ်ခြင်းကြောင့်တထေကြီးကလည်းသိဝိမင်းကြီးထံသွားပြီးတော့သင်္ကပ်ပြီးသမီးရတနာတူထွန်းပေါ်နေတဲ့အကြောင်းအရှင်မင်းကြီးရဲ့နတ်တော်နဲ့တင့်တော်တဲ့အကြောင်းလျှောက်ထားတယ်။လျှောက်ထားလိုက်တဲ့အချိန်ကမှသိဝိမင်းကြီးကလည်းဘုံသားတွေကိုလက္ခဏာနမိတ်ပတ်ကြဖို့ရအတွက်ဆေးလွတ်လိုက်ပါတယ်။ဆေးလွတ်လိုက်တဲ့အချိန်ကမှသူကံလေးကဝင်ပြီးနှောက်ယှက်လာတယ်။ဘယ်လိုနှောက်ယှက်တယ်လဲ။ကိုယ်တဲ့တမနာလိုတဲ့စိတ်ထားလေးခြံရပြီးတော့ဒီကံတစ်ခုကိုထူထောင်ခဲ့မိသည့်အတွက်ဒီကံကအကျိုးပေးဖို့ရအခါခွင်လေးကကျုံလာတော့အချမ်းရံများတဲ့မိဖုရားဘဝကိုမရောက်အောင်ဒီကံလေးကတားထားတယ်။ဘယ်လိုတားလိုက်တယ်လဲဆိုတော့ဘုံသားတွေကဥမ္မာတန်ဒီကိုလာပြီးလက္ခဏာနမိတ်တွေဖာကြဖို့ရအတွက်ကြည့်ရှုတဲ့အချိန်ခါမှာရှေးဥကကြိုတင်ပြီးတော့သာဝတ်တော်ပွဲတွေနဲ့အခန့်နေဆိုကြလို့အဲဒီအခန့်နေတဲ့အချိန်ခါမှာဥမ္မာတန်ဒီကနေအလှဆုံးပြင်ပြီးတော့ဆင်းအလားဥမ္မာတန်ဒီလည်းမြင်ကောဘုံသားတွေလည်းယူကြတာပဲနော်ခမင်းလုပ်တွေပါဇက်ထဲမသွတ်မိပဲခေါင်းပေါ်သွတ်မိတဲ့လူကသွတ်မိနားသွတ်မိတဲ့လူကသွတ်မိစသည်ဖြစ်ကုန်တယ်နော်ဖောက်ပြန်မိတို့ရဲ့ပင်ကိုစိတ်ထားအတဲ့မိမိတို့ကိုယ်ကိုဆောင်ထားဖို့ရန်အတွက်စွမ်းနိုင်ကြသေးလားမစွမ်းနိုင်ပါစေနဲ့ဆိုပြီးသူကလည်းဆူတောင်းခဲ့တယ်သူဆူတောင်းအလျောက်ကဖြစ်ရဒါပေမဲ့လို့မင်းကြီးမကလည်းဒေါသကနည်းနည်းကြီးပုံရပါတယ်နော်ဒါလည်းပုံတော်တွေဆိုပြီးတော့အကုန်လုံးအိမ်ကနေဆွဲပြီးတော့နှင်းထုတ်ခိုင်းတယ်အဲဒီလိုနှင်ထုတ်လိုက်ခြင်းဒီဘာအကြောင်းဘယ်လိုအကျိုးပေးဖို့ရအကြောင်းတစ်ခုပေါ်သွားလဲလို့မေးတော့ဒီကောင်မဟာလူယုံမှာပဲအရှင်မင်းကြီးရဲ့နန်းတော်နဲ့မထိုက်တန်ပါဘူးဆိုပြီးတော့ပုံသားတွေတန်တော်ဥတင်ဖို့ရအကြောင်းတစ်ခုဖြစ်သွားတယ်ဒီလိုအကြောင်းလေးတွေဖြစ်ပေါ်လာအောင်ဘယ်ကံကဖန်တီးပေးလိုက်တယ်လို့မေးတော့သူပြုစုပြုထောင်ခဲ့တဲ့ကံကပဲဘာဖြစ်လို့လဲ
ကိုယ်ရဲ့တမနာလိုတဲ့စိတ်ထားလေးဖြင့်ကံကိုပြုစုပြုထောင်ခဲ့တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာအကျွေးရနေပါဖို့ရန်အတွက်အကြောင်းလေးကိုဖန်တီးပေးလိုက်တယ်ဒီကံကအဲ့ဒါမိဖုရားဘဝကိုမရောက်ရှိရဘူးနောက်ဆုံးတော့စစ်သူကြီးနဲ့ပဲလက်ထပ်ဆင်းများပေးလိုက်ရပါတယ်နော်အဲ့တော့ဒီယောက်ျားတွေရွတ်တဲ့အထက်မှာဦးဇင်းတို့ဘုရားအလောင်းတော်သိပင်မင်းကြီးလည်းပါပါတယ်ဒီတော့ဩမတဏိဆိုတာတခြားပုဂ္ဂိုလ်တော့မဟုတ်ပါဘူးဦးဇင်းတို့ဘုရားရှင်လက်ထက်မှာနာမည်ကျော်ဖြစ်တဲ့ဥပ္ပလွန်ထေရီမအလောင်းထရာတအုပ်ပဲဖြစ်ပါတယ်နော်ဘဝတခုကျင်းလေးစီအချိန်ခါမှာသူ့တောင်းမှားလိုက်တဲ့အတွက်ဒုနဲ့တူမကြေမနက်ကလေးတွေဖြစ်ဖို့အချက်ကလေးတွေပေါ်လာကြနော်ကဲဒီတော့ဒီနေရာမှာဩမတဏိကသူ့ကောင်းမှုကုသိုလ်ပြုစဉ်အချိန်ခါမှာလောဘဓာတ်လည်းထန်ထားတယ်ဒေါသဓာတ်လည်းထန်ထားတယ်နောက်တစ်ခုမောဟဓာတ်ကမထန်ရဘူးလားလို့ဆိုတော့မောဟဓာတ်ကလည်းပါတန်တော့ဘာနေတယ်ဘာဖြစ်လို့လဲယောက်ျားတွေဒီလိုရွတ်သွသွားလောက်အောင်တော့သူ့တောင်းတယ်လားမတောင်းတယ်ဘူးလားမတောင်းတယ်ပါဘူးအဲ့ဒီလိုအသိဉာဏ်လေးတော့သူ့မှာရှိသလားမရှိဘူးနော်ကဲနောက်တစ်ခုနံပါတ်၄ကံမျိုးတထာယတကမ္မယုဟနဲ့ခဏိတယောပိလောဘဒေါသမောဟဗလဝန္တောဟွန်တိအလောဘတယောမန္တသောပုရိမအနေနဲ့ပါလုံသောစေဝဟောတိဒုဒောသမုံသောစာပုဂ္ဂိုလ်တို့ကံကိုထူထောင်ပြီးကံထူထောင်တဲ့အချိန်ကမှလောဘကလည်းသိအားကြီးတယ်ဒေါသကလည်းသိအားကြီးတယ်အသိအလိမ္မာဉာဏ်ပညာဆိုလို့ဘာမှလည်းမရှိဘူးမောဟတတ်တွေကလည်းသိအားကောင်းတယ်အဲ့ဒီလိုကံကိုထူထောင်တဲ့အချိန်ခါမှာလောဘတရားတွေကသိအားကောင်းနေတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘောမှာဒီလူဒီလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်အလောဘတရားကဒီလောဘတရားကိုအနိုင်ယူဖို့ရမစွမ်းနိုင်ဖြစ်တတ်တယ်ဒေါသတရားတွေခြံရံပြီးတော့ဒီကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာအမ္ပတန်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတဲ့အတွက်အဒေါသတရားကဒီဒေါသတရားကိုအနိုင်ယူဖို့ရမစွမ်းနိုင်ဖြစ်နေတယ်မောဟတရားတွေခြံရံပြီးတော့ကံကိုထူထောင်ခဲ့မိတယ်ကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာမောဟအလွန်အားကြီးတဲ့ပုဂ္ဂိုလ်ဘာပြောနားမလည်တဲ့ပုဂ္ဂိုလ်ထုံထိုင်းတဲ့ပုဂ္ဂိုလ်ဖြစ်ရတတ်တယ်။ဘာဖြစ်လို့လဲ။အမောဟတရားကဒီမောဟတရားကိုအနိုင်ယူဖို့ရမစွမ်းနိုင်ရှိတတ်တယ်။ဒါကြောင့်ကံကိုထူထောင်တဲ့အချိန်ခါမှာလောဘဒေါသမောဟတတ်တွေမချမ်းရမိအောင်ကြိုးစားဖို့မလိုဘူးလား။လိုအပ်တယ်။ခုနကဩမတန်ဒီအလောင်းမှာမောဟဆိုတာကနည်းနည်းလေးမပြောပါတော့တဲ့မောဟပါသူကအလောင်းလျှက်တူဖြစ်ပါတယ်နော်။ပါရမီရင်ကြောင်းနေတဲ့အလောင်းထရာတူဖြစ်ပါတယ်မပြောဘဲလို့တဲ့မောဟလေးဝင်တာသူ့ရဲ့မောဟကနည်းနည်းလေးပဲနည်းနည်းလေးဖြစ်တဲ့ပြင်မဲ့လို့သူကပရိသမီနာပတ္တယဟန္တာအလောင်းထေရီမတူဖြစ်ပါတယ်ကာသဗမြတ်စွာဘုရားလက်ထက်မှာကြုံတွေ့နေရတဲ့အဖြစ်ပြင်ကလေးတစ်ခုကသာဖြစ်ပါတယ်ဒီပရိသမီနာပတ္တယဟန္တာပရိသမီနာဉာဏ်၄ပါးကိုရရှိတဲ့ယဟန္တာတိုင်းယဟန္တာတိုင်းဒီရှင်းရှင်းဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်သောဝိပဿနာဉာဏ်တွေကိုကြည်ဉာဏ်ကျုပ်ကိုပွားများအထုတ်ခဲ့ဘူးတဲ့သူတော်ကောင်းတွေသာဖြစ်ကြတယ်။အဲဒီလိုအထုတ်ခဲ့ဘူးမှလည်းဥဒ္ဒဂေါရမမြတ်စွာဘုရားရှင်ရဲ့သာသနာတော်အတွင်းမှာပရိသမီတာဉာဏ်တွေကိုရရှိနိုင်တယ်ဆိုတာကစာပေကျမ်းဂန်များမှာအတိအကျဖော်ပြထားပါတယ်နော်။ဒါကြောင့်သူ့မှာအတိအလိမ္မာဉာဏ်ပညာကတော့အစဉ်တည်းမြင့်နေပါတယ်မောဟလေးကမပြောပါတော့အောင်ပဲ။ဒါပေမဲ့ခုဒီနေရာမှာကြတော့နံပါတ်၄ပုဂ္ဂိုလ်မျိုးကြတော့လောဘဒေါသမောဟသုံးခုလုံးကအာသိကောင်းတယ်။အဲဒီလိုအသိကောင်းနေတဲ့ထုံးလေးတစ်ခုဘုန်းကြီးနည်းနည်းသဘောပေါက်အောင်ထပ်ပြီးထောက်ပြမယ်။အဲဒီထုံးလေးကတော့နာမည်ကျော်ဖြစ်တဲ့မမင်းကြီးမသုဘထာပဲ။မမင်းကြီးမသုဘထာဆိုတာကတော့စလေဥပုံညာရဲ့အသုံးနှုံးပါပဲနော်။ဦးဇင်းတို့တစ်ချိန်မြတ်စွာဘုရားတရားဟောနေတဲ့ဓမ္မသနပလင်တက်ကလည်းတရားဟောနေတဲ့အချိန်ကမှတရားနာပရိသတ်တွေကလည်းတော်တော်လေးစုံနေပါတယ်။ယဟန်ယောက်ျားပရိသတ်ယဟန်မိန်းမပရိသတ်လူယောက်ျားပရိသတ်လူမိန်းမပရိသတ်၄ပါးတို့စုံညီနေတဲ့တရားဝဲတစ်ခုဖြစ်တယ်။အဲဒီတရားဝဲမှာအမွယ်ရှိဖြာအတန်တော်အင်္ဂါ၈ပါးနှင့်ပြည့်စုံစွာမြတ်စွာဘုရားကအ내အတိပဲအလွန်ပြည့်စုံနေတဲ့ဗราဏနဲ့ပြည့်စုံအ내နဲ့လည်းပြည့်စုံနေတဲ့တရားတော်တွေကိုအလွန်ချုံမြင်ကောင်းမြတ်တဲ့အမှန်တော်ဖြင့်ဟောကြားပြတာဆိုဆုံးမှပေးနေတယ်ကိုရောကလည်းယောဂီတော်6သွယ်တွေကကိုမြုပ်ပြီးတော့ထွက်နေတယ်အဲဒီအချိန်ကမှတရားနာပရိသတ်ထဲမှာအဝင်ပါဖြစ်တဲ့ဘိက္ခုနီမလေးတစ်ပါးကစဉ်းစားတယ်ဘုရားရှင်ကိုဟောကြားနေတဲ့တရားတွေကိုနာယူရင်းဖြင့်စဉ်းစားမိတယ်သူကသိကြည်ညိုသွားတယ်ဘုရားရှင်ရဲ့ရုပ်ဆင်းကလည်းအလွန်တင့်တယ်ရောင်ကြီးတော်6သွယ်တွေကလည်းကိုမျိုးစံပဲနေတယ်ဟောကြားတဲ့တရားတွေကြည့်လိုက်တော့လေမြမမင်းရဲ့အတန်နဲ့အတူအင်္ဂါ၈ပါးနဲ့ပြည့်စုံနေတဲ့အလွန်ချုံမြင်ကောင်းမြတ်တဲ့အတန်တော်ဖြင့်အ내နဲ့ပြည့်စုံတဲ့ဗราနဲ့ပြည့်စုံနေတဲ့တရားတွေကိုဟောကြားပြတာပေးနေတော့သိဝမ်းသာတယ်သိလည်းကြည်ညိုသွားတယ်ကြည်ညိုတဲ့အတွက်သူကကြည်ညိုယုံတင်ရမနေဘူးနည်းနည်းလေးရှေ့ဆက်ပြီးသူကကွန့်ပြီးတော့စဉ်းစားလိုက်တယ်ဘယ်လိုစဉ်းစားလဲငါဒီသန္တရာခီးကြီးနေတဲ့အချိန်ခါကာလမှာဒီလိုအလွန်အစင်တတ်မြင်မနေတဲ့ယောက်ျားမြတ်တဦးရဲ့ခြေရင်းအလိုအကျွေးအင်းရှင်မာမြန်ဖြစ်ခဲ့ဘူးလေသလားသူကစဉ်းစားတယ်နော်
သူစဉ်းစားကြတော့နည်းနည်းတော့ခက်ပုံရတယ်နော်အဲ့ဒီလိုစဉ်းစားလိုက်တဲ့အချိန်ခါမှာသူ့ရဲ့ပါရမီအလျော်စွာဆိုကြပါစို့နော်စဉ်းစားလျင်ဖြင့်ထိုအချိန်ခါမှာဇာတိတရဉာဏ်လေးတွေရရှိလာပါတယ်ဇာတိတရဉာဏ်လေးတွေရရှိတဲ့အတိတ်ဘဝထိုးကိုတပွားပြီးတပွားလှမ်းပြီးတော့ဉာဏ်နဲ့အစဉ်လျောက်ပြီးကြည့်လိုက်တာနောက်ဆုံးဘဝတစ်ခုသွားတွေ့တယ်အဲ့ဒီဘဝတစ်ခုမှာဒီလိုယောက်ျားမြတ်ရဲ့ရှင်ရင်အလိုအကျွေးအိမ်ရှင်မဖြစ်ခဲ့ဘူးတယ်ဆိုတာသွားပြီးတွေ့လိုက်တဲ့အချိန်ကကျတော့ဝမ်းသာလိုက်တာဒီလိုယောက်ျားမြတ်တို့ကငါပါရမီကူညီဖြစ်ခဲ့ရတာအလွန်ကောင်းနေစွာဆိုပြီးသိဝမ်းသာသွားတယ်ဝမ်းသာသွားလိုက်တဲ့အချိန်ကမှဒီနေရာရင်ရပ်မနေဘူးသူကရှေ့နည်းနည်းဆက်ပြီးကြည့်လိုက်ရှေ့နည်းနည်းဆက်ပြီးတော့ဘယ်လိုစဉ်းစားလဲသူစဉ်းစားခံလေးကနော်ဝါဒပရိသရိကနာမတာမိကနာဟိတိဇာတယအဘဂအဟိတိဇာတယဝအဘဟုတရာဝါဒပရိသရိကနာမခြေရင်အလို့ကျွေးအရှင်မတို့မြည်ဒီကသာမိကနာအရှင်ယောက်ျားတို့ဤဟိတိဇာတယအကျိုးစီးပွားကိုလိုလားတောင်းတတဲ့အရှင်မတို့ဒီကအဘဂနေပါလှပါကုန်ဤအဟိတိဇာတယဝအရှင်ယောက်ျားတို့ဤအကျိုးစီးပွားကိုမလိုလားမတောင်းတသည့်သစ္စာတရားတတ်ရှိနေတဲ့ပုဂ္ဂိုလ်တို့ကသာလျှင်ဘုဒ္ဓရာအလွန်များလှပါကုန်၏ရှင်အလွန်ကျွေးဖြစ်တဲ့အရှင်မဆိုတာအရှင်ယောက်ျားတို့ရဲ့အကျိုးစီးပွားကိုလိုလားတောင်းတနေတဲ့သစ္စာတရားတတ်ရှိတဲ့ပုဂ္ဂိုလ်ကနည်းနည်းလေးပါတဲ့နော်အရှင်ယောက်ျားတို့ရဲ့အကျိုးစီးပွားကိုလိုလားတောင်းတတဲ့သစ္စာတရားတတ်မရှိတဲ့ပုဂ္ဂိုလ်တွေကသာအလွန်များလှပါတယ်ဘယ်နဲ့တော့ကြိုက်တော့ကဒကာကြီးတွေဒီမကြီးတွေအဲ့ဒီသူ့ရဲ့တွေးခေါ်ချက်ကလေးမှားလားမှန်လားဟုတ်ဒကာကြီးတွေကြီးနေကြပြီနော်မှားလားမှန်လားနည်းနည်းစဉ်းစားကြည့်လားနော်ကဲဟိတိဇာတယနုဘောဟံဣမသာပုရိသတဟောတိအာဟိတိဇာတယဟံဂာတိဣမသာပုရိသတဤယောက်ျားမြတ်ဤဟိတိဇာတယအကျိုးစီးပွားကိုလိုလားတောင်းတသည့်ဣဇာတယတတ်ရှိတဲ့ပုဂ္ဂိုလ်သည်ဟောတိနုခေါ်ဖြစ်ခဲ့လေသလောအဟိတိဇာတယအကျိုးစီးပွားကိုလိုလားတောင်းတသည့်ဣဇာတယဓာတ်မရှိတဲ့ပုဂ္ဂိုလ်သည်ဟောတိနုခေါ်ဖြစ်ခဲ့လေသလောငါဒီယောက်ျားမြတ်ရဲ့အကျိုးစီးပွားကိုလိုလားတောင်းတသည့်ဣဇာတယဓာတ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လေသလားအကျိုးစီးပွားကိုလိုလားတောင်းတတဲ့ဣဇာတယဓာတ်မရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လေသလားသူကဆက်ပြီးစဉ်းစားတယ်နော်ဒီကကြီးဒီငွေကြီးလည်းနည်းနည်းစဉ်းစားကြည့်ပါဘုန်းကြီးမနေ့ကဒီကကြီးတယောက်လျှောက်ထားလေးတော့နည်းနည်းပြောချင်တယ်နော်မနေ့ကရန်ကုန်ကဒကာကြီးတယောက်လာပြီးတရားအထုတ်တယ်ဒီနေ့ဒကာကြီးကပြုံးနဲ့တက်လာပြီးတော့တပည့်တော်ရည်ချင်းတယ်ဖေရတဲ့သူကလမ်းလျှောက်ဘုန်းကြီးကလည်းမေးကြည့်တယ်ဒကာကြီးဘာဖြစ်လို့ရည်ချင်းလဲမေးကြည့်တယ်ညကဒကမကြီးကြီးကဖုံးလာလို့တပည့်တော်ကရည်ချင်းတယ်ဖေရတဲ့ဒကမကြီးကြီးကဘယ်လိုဖုံးလာတယ်ဆိုတော့သူကအကျွတ်ကြောင်းပြောပြတယ်တပည့်တော်ဟာတဲ့နိုင်ငံခြားတော်ခမများစုပေါင်းလိုက်မယ်ဆိုရင်တော့နိုင်ငံခြားတွေမှာအနှစ်20ဝန်းကျင်လောက်နိုင်ငံတော်ခမများမှာနေခဲ့ဘူးပါတယ်စီးပွားရှားခဲ့ဘူးထိုချိန်ကတော့တပည့်တော်ကဒီလောက်ဆိုရင်တော့တော်တော့ပြီလို့သဘောပိတ်ပြီးတော့အရှင်မထံနှမ်းပြီးတော့အကြောင်းကြားတယ်ငါပြန်ညီမိကွယ်လို့အကြောင်းကြားအဲ့ဒီခါကျတော့အရှင်မကပြောလဲဩနောက်တစ်နှစ်လောက်နေသားမအောင်နောက်တစ်နှစ်လောက်ကြိုးစားပါဦးဆက်ပြီးခိုင်းနော်ကြလေနောက်တစ်နှစ်နဲ့အဲ့ဒီလိုခိုင်းလိုက်တာဘယ်လောက်ကြာသွားလဲဆိုတော့နှစ်ပေါင်း20ဝန်းကျင်လောက်ကြာသွားတယ်နှစ်ပေါင်း20ဝန်းကျင်လောက်ကြာမှသူကဗမာပြည်ပြန်ရောက်တော့ကဲတရားအထုတ်တော့မယ်ဆိုပြီးတရားအထုတ်တော့တရားတွေလေ့လာလိုက်စားတယ်တရားတွေလေ့လာလိုက်စားတဲ့အခါညကြတော့ဆရာတဲ့သူကတပည့်တော်ကိုလှမ်းဖုံးဆက်တယ်အဲဒီဖုံးထဲမှာသူကငိုလဲနေတယ်ဘယ်လိုငိုတယ်လဲတကယ်သူကနေမကောင်းဘူးတဲ့ကြမ်းမရင်မကောင်းဘူးသူ့ကိုဒီလိုပြစ်ထားရလားဟောဒီလိုဖုံးဆက်တယ်နော်ဒီတော့အဲ့ဒါလေးနည်းနည်းစဉ်းစားကြည့်ပေါ့နော်သူ့အတွက်ကြုံခံနေစဉ်အချိန်ခါတုန်းကတော့မလေးနောက်တစ်နှစ်လောက်နေပါဦးနောက်တစ်နှစ်လောက်နေပါဦးဟောသူကဒီလိုမိမိသံဃာဝစီရဲ့ဒုက္ခမှာလွတ်ရလွတ်ကြောင်းဖြစ်တဲ့အကျိုးစီးပွားရှိတဲ့လုပ်ငန်းချက်တွေကိုလုပ်တဲ့အချိန်ခါကျတော့သူ့ကိုတယောက်တည်းပြစ်ထားတယ်ဟောဖြစ်ပြီကဲအဲ့ဒါတခါကြီးတွေအကျိုးစီးပွားကိုလွတ်လပ်တောင်းတတဲ့စိတ်ထားလားအကျိုးစီးပွားကိုလွတ်လပ်မတောင်းတတဲ့စိတ်ထားလားကြည့်ဖို့တကယ်သံဃာဝစီရဲ့ဒုက္ခဩနန္တရဲ့ဒုက္ခပြီးမှလွတ်မဲ့လုပ်ငန်းပါအဲ့ဒီလုပ်ငန်းကအကျိုးစီးပွားတကယ်ရှိတဲ့လုပ်ငန်းပဲအဲ့ဒီအကျိုးစီးပွားရှိတဲ့တကယ်ရှိနေတဲ့ဒီလုပ်ငန်းရပ်ကိုပြစ်လို့တဲ့အချိန်ကကျတော့သူ့ကိုတယောက်တည်းပြစ်ထားတယ်တဲ့ဘုရားဘာကြီးနဲ့ငိုလဲငိုနေတယ်နော်ဘယ်နဲ့တော့ဒီကကြီးဥစိုးဝင်တိုင်ဖုန်းနဲ့အဲ့ဒီလိုငိုတာကြားဘူးလားကဲသူကအဲ့ဒီလိုငိုပြီးပြောနေသေးတယ်နော်ဟိုတုန်းကသူ့ကိုကြွခံနေတယ်သူလိုတဲ့အလိုဆန္ဒတွေဖြစ်ပါနေတဲ့အချိန်ကတော့အမလီနောက်တစ်နှစ်လောက်နေပါဦးနောက်တစ်နှစ်လောက်နေပါဦးဟုတ်တယ်မလားဒီတော့တဏှာအကျုံအဖြစ်နဲ့ပြုလုပ်နေတဲ့လုပ်ငန်းရက်တွေကြတော့သူကထိုက်တွန်းတယ်တဏှာအကျုံအဖြစ်မှလွတ်ရလွတ်ကြောင်းတရားကောင်းတွေကိုတကယ်လက်တွေ့ကျင့်ကြံကြကိုပေါင်းများအပ်ထုတ်တဲ့အချိန်ကကြတော့ပြန်ပြီးတော့ခေါ်နေတယ်နော်အဲ့ဒီပုံစံပဲဒါ
a Josivago Lola down that needed sit as it Bogo and Neneliva. No? A Josivago Lola down that is that machine Bogo got the log of Matin Yare, the Tuga, Sensari. Any no Sensavi, Chincajero. Mahadi Yamya. A Josivago Lola down that needed is that Bogo Lila. A Josivago Lola down that is that machine Bogo Lila. So we took to Sabi Sensalito. Is that Josivago Lola down that is that machine Bogo Mupin at what way. Any kind of one later, the young nine and my own, no, any much chumway job in Guru, no? When I got to go my telephone and Mura and Bongam Yovan, no? Any no chumway job in Gola, I think I did a bring that you should have it. But in the you did, I think I did a yes on Jagan, you bring that, you will be very at the evil video, yes on the any come and sad and send me to hobby about it, no? Sad and send me who to holiday, I think I did a two choke joint of Balesro. Sad and send me my. Simon, she don't your cousin, no? You know, Sadan Seminga, Sula Duba, Sadan Seminga, Sula Duba, Damahaduba, that's what maybe I've no Shida. Eddie, maybe I've no Shida and Nega, Memini, but Duba Daga, Sula Duba, that's about it, no? Eddie Lomian, Naune, Saint Bountin, Doreva, the Lobe, Jason, Yanga, Senegani, Lavi, Dano, Dinare. In your being below your pointed a jump, Lavi, Dano, Dinare, Kajara, in your of a Dobby, Wing, Kazaja, Mesovi, Saint Bonnet, Vaja. I didn't know what I did, King Khalifa, Bakiladre. Lay on that lady, Sula Duba, and Mahaduba, Dadugan, the petition, Nina. Nila de Chinkama, Mahaduba Daga, Lee Jat. Sula Duba Daga, Lee, a check, Lady and Burger. Sadan Seminga, Legonga. In Yimingo, Yolonane, we can need it in any Tony of Yolonane, Kanagone, and Yimigo, put that video, Kazaja. I didn't think I'm in Yiminga, Senoya, Kanago, so I just looked at it, Chinkama, woman needing a treasure, woman needing a lump of Kanjara, lead day, oh, lay out my seat, the little red bar. Having it, the UN Chowdy, the gang Chowdy, Kajin Chowdy, and I got all Leland and busy wood to change and took out for Derek Jack. Out there is Jolly, I think I'm a blue or Jammy, Sula Dubata about what Jammy at it. Woman lady got Mahadubata about my Bobby, Jeff and Peter Baptist. I didn't think I'm a Sula Dubata, Gina. The American I know them, Mahadubata, about Goro. In Yamba, woman would jump on Chubire, not about Goro, Kajindo, the day I told the gang, the jump on Chabire, so we do that young you. Oh, you're below the Ajahn Hodla. Oh, no? The guy leading my individual Japan lady, Dibungan lady, Savon, no? Yes. Not the good name, Sada, I never, Yagazaja, Zane. A little Yagazaja, I think I'm a lady, Sada and Semingo. Senegal Video, alone Slava, Gender, needed, Slaving Pamanaga, she did it. Not over Amia, Broma, Javani, the what love is said that Zane. Send that I think I'm a less. Sada Seminga, the Mona, Dibroma, Javani, can you be like a woman name of Mahaduba, that job of my chabit. Chabit, Roma, Javani, Mahadubadago, can be village. Any abuse Amugola Sula Dubadaga, Nenema, Makina, who, oh, keep that. Now she looked at an abora, no? Any Lomagina, I think I got a Yanu and you heard a Duga Palutale. No? I didn't think about the Sadan Semi, who she did, you say Bondoga, Drogoni, Sijavare. Droya Gangon Toma, a John Diali de Kugara, a Shin Visiga, Boda, Payashi, a Bang Aya do art. The Nivalan so that son don't change, usually low Jurgen Yadi, I think I should take a queen on you, no? The last see the Bogo they got, the last see needed a Lugan Bogo, a bonnet, killing the citizen of the other Nilabi, Shabu Yashi, and busy who to go. Gangaya, a joke, Daddy Nala, needed Gamada, Gradama, Didi, Yashidashi, the Radiati, Yogi, the Wimbiro. Ludana, when you go, Judge Nana, Yabon Yaga, saying Jiba, 9 days, a queen Nani Yadi, I think of Jiba, no? Anything I'm a Sula Dubadaga, a Kem Majid, a Kajara, Tenima, Sadan Semi, Mushi, Seniga. As you busy about and I had a minute, Shafu Yashi, the lady will answer Yago, check that, Ludan did it, a change of Sula Dubadaga, do Shafu Yashi, the lady will only go. As you busy about that, Payashi, Ludan Video, a Kajara, Sudan Banfare, Suyan, come to be well even, no? Well, Sudan, Susuranga, Drolly, no? One day, he does the way the one Madaraza, Guleni, Padi, the Vadubadana, Maraza, Ginya, Hodwa, Homi. One day, Shim Yando Pia,
ito isimbawa masuto sawitawa sudigati sito madaraza gule madari mimyo nai nipa ditawa lu piya yue Tubada namaraza kinya tubada amishide minimidi hodawa homi piya valo I simpiya Tadiro di simbo masudi velondware chinkama madari mimyo minwe malu piya biro Tubada amishide minimi piya valo I isu dong Madari dang suragaro Mimacho mimhlari alum pabore deda pilo du nile didrin zaga jabure adwe dilo sudong pantwade lo yusaya vare no အဲ့တော့ဒီမတ္တိတိုင်းပြည်မှာအလွန်လှပတဲ့နေတဲ့မင်းမျိုးမင်းနွယ်မှာလူဖြစ်ရပြီးတော့သုလသုဘတာအမြင့်ရှိတဲ့မင်းသမီးတူဖြစ်ရဘာလို့ဒီဆုတောင်းတောင်းလိုက်တော့ဒီဆုတောင်းကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမင်းသမီးဘဝကိုတွေ့တာတတ်မဲ့နေတဲ့လောဘမရှိဘူးလားရှိတယ်နော်လောဘခြံရံသွားပြီတစ်ချက်ဝယပတ္တဗရဏိစင်ညောအက္ခမဟိတိဘာဝပတ္တဝတ္တပိယမနာပါသုဘတာနာမရဇကိဉ္စသုဘတာအမြင့်ရှိတဲ့မင်းသမီးဒီဟုတ်တော်ဖြစ်၍ဝေယပတ္တအချင်းတန်အရွယ်တို့ရောက်ခဲ့သည်ရှိသောဗာရဏသီရညောဗာရဏသီမိအကမဟေတိဘဝအကမဟေတိမိဖုရားမိဖုရားခေါင်းဤအဖြစ်သောပတ္တဝါရောက်ရှိရသည်ဖြစ်၍တတ္တထိုဗာရဏသီမိဤပိယချင်းပြန်တို့အတ္တိမနာပါစိနိလောကောတောပါစေအတ္တိပုဂ္ဂိုလ်သည်ဟောမိဖြစ်ရပါလို့ဤအရှင်ဖုရားဟောလာပြန်ပြီအချင်းတန်အရွယ်ရောက်တဲ့အချိန်ခါမှာဗာရဏသီမိရဲ့အက္ခမဟေတိမိဖုရားကြီးအဖြစ်သို့ရောက်ရပါစေထိုဗာရဏသီမင်းကလည်းဒီအက္ခမဟေတိမိဖုရားကြီးကိုအလွန်ချစ်မြတ်နိုးတဲ့ပုဂ္ဂိုလ်ဖြစ်ရပါစေဒီဆုတောင်းဗာရဏသီမင်းရဲ့အက္ခမဟေတိမိဖုရားဘဝဗာရဏသီမင်းကအလွန်ချစ်မြတ်နိုးအပ်တဲ့မိဖုရားဘဝကိုတွေ့တတ်မဲ့တဲ့လောဘမပါဘူးလားမှန်ပါဗျာနော်ကဲနောက်တစ်ခုတံအတ္တနောရုစိန်ကာရိတောသမထဟုတ်တော်ဝါဟောမိတန်ထိုဗာရဏသီမင်းကိုအတ္တနောမိမိရုစိန်အလိုအကြိုက်လို့ကာရိတုံဆွဲဆောင်အံသောငါသမထစွမ်းနိုင်တဲ့အမျိုးသမီးသည်ဟုတ်တော်ဟောမိဖြစ်ရပါလို့ဤထိုဗာရဏသီမင်းကိုလည်းမိမိရဲ့အလိုအကြိုက်တော့လိုက်ပါအောင်ဆွဲဆောင်နိုင်တဲ့အမျိုးသမီးသာမိဖုရားသာဖြစ်ရပါလို့ဤဒီဆုတောင်းတယ်ဒီကမကြီးတွေတွေ့တော့အကွက်ကောင်းမင်းထင်နော်ဒီကကြီးတွေကိုနိုင်နေတယ်ဆိုလို့ရှိရင်ဒီဆုမတောင်းရဘူးလားဘုန်းကြီးနီးပေးတာတော့မဟုတ်တော့ကောင်းတော့မကောင်းဘူးဟုတ်တယ်ဟုတ်လားဒါပြည့်တောင်းလို့ရတယ်ဆိုတော့နီးပေးတာပဲဒီကကြီးတွေခုခေတ်မှာပေါ့လေတချို့ဒီကကြီးတွေဒီကမကြီးတွေမကြောက်ရဘူးကြောက်ရတယ်ဒီကမကြီးပြောတာအလုံးမပြီးဘူးလားပြီးတယ်ပြီးတဲ့ဒီကကြီးလည်းပါတယ်ထင်တယ်နော်ကဲအဲ့ဒါဟာဘာဖြစ်လို့လဲဆိုတော့ဒီကမကြီးဘက်ကတက္ကိစ္စဒါနလည်းအကြောင်းခံပါတယ်နော်ခုလို့စူတောင်းပန်ထွားမှုတွေလည်းအကြောင်းခံနေတယ်ကဲနောက်တစ်ခုတတ္တအစိန်ခိတဝဧကံလောတကံပိသိတဝဣမဟတေဝိသပိတေနတလေနဝိဇ္ဇပိတဝဝိဇ္ဇပိမိတတ္တထောဗာရဏိဘယင်မမြအားအာစိခိတဝအကျိုးအကြောင်းပြောပြ၍ဧကံလောတကံမို့ဆိုတယောက်ကိုပိသိတဝစိခိုင်း၍ဣမဟတေဤသန္တံဆင်မင်းကိုဝိသပိတေနစိလူမြဖြင့်ဝိသပိတေနတန်လေနစိလူမြဖြင့်ဝိဇ္ဇာပိတဝဝိဇ္ဇာမေမိပြခွင်းနိုင်ရပါလို့ဤဟောသူဆုတောင်းကြတယ်ဒီဗာရဏသီမင်းကိုအကျိုးကြောင့်ပြောပြပြီးတော့လို့ဆိုမုတ်ဆိုးတယောက်ကိုသိခိုင်းပြီးဒီဆက်တန်ဆင်မင်းကိုစေလူမြဖြင့်ပြခွင်းနိုင်ရပါလို့ဤဒီဆုတောင်းတယ်သူတော်ဘာဒီကိုသိကြည့်အောင်ဖြစ်စည်းစေလိုတဲ့အလုံးအကောက်နဲ့ဒေါသတရားခြံရမနေဘူးလားခြံရနေပြီလောဘလည်းခြံရပြီဒေါသလည်းခြံရပြီနော်နောက်တစ်ခုဇီဝိတခယပမေတဝသဗ္ဗနာရတေဝိသေသန္တိယမကတန္တိအဟာရပေတောသမထဟောမိဇီဝိတခယအသက်ကုန်ခြင်းသို့ပပိတဝရောက်စဉ်၍သဗ္ဗနာရတိယောညီတော်6သွဲကိုမျိုးစံပဲတင့်တယ်လျက်ရှိသောသဗ္ဗနာရတိယောညီတော်6သွဲကိုဝိသေသန္တိကိုမျိုးစံပဲထွက်ပေါ်စေလျက်ရှိသောယမကတန္တိစင်စေအစုံတို့ကိုအာဟာရပေတုံဆောင်ယူခြင်းငှာသမထဆွနိုင်သည်ဟောမိဖြစ်ရပါလို့ဤဆန္ဒသမင်းကိုစီလူများဖြင့်ပြည့်ခွင့်ပြည့်တဲ့အချိန်ခါမှာအသက်ကုန်စင်ပြီးတဲ့နောက်ရောင်ကြီးတော်6သွဲလွတ်နေတဲ့ဆန္ဒသမင်းရဲ့စင်စွဲအစုံကိုဆောင်ယူခြင်းငှာဆွနိုင်ရပါလို့ဤဒီစုတောင်းဒီတော့ဆန္ဒသမင်းအပေါ်မှာပြည့်စည်အောင်ဖြစ်စည်းစေလိုတဲ့ဒေါသတတ်တွေခြံရမနေဘူးလားခြံနေတယ်ဒီလိုသူတော်ဘာကိုအသေးသေးချင်းပစ္စည်းအောင်တပ်ဖြတ်ခြင်းသည်အပဲငရဲတို့ရောက်ခြင်းအကြောင်းတစ်ခုဖြစ်တယ်ဆိုတဲ့အသိလိမ့်မှာဉာဏ်ပညာလေးဟာထိုချိန်ကမှသုတ္တနာမှာတည်ရှိသလားမတည်ရှိဘူးနော်တည်ရှိတဲ့ထားလျှောက်တဲ့စိတ်ထားရှိသလားမရှိတော့မောဟသိအကောင်းနေတယ်နော်ဒီတော့ဒီသူပြုတ်နေတဲ့ကံမှကြည့်လိုက်မယ်ဆိုလို့ရှိရင်လောဘတရားလည်းအကောင်းတယ်ဒေါသတရားကလည်းအကောင်းတယ်မောဟတရားတွေလည်း
စိတ်အကောင်းနေတယ်အကောင်းနေတဲ့အချိန်ခါကျတော့ဒီကံကအကျိုးပေးပြီဆိုကြတော့တစ်ချိန်ဆင်ဘွားကနေသူကွယ်လွန်သွားပါတယ်ကွယ်လွန်သွားတဲ့အချိန်ကမှသူ့ရဲ့တောင့်တရက်တွေကအလုံးမပြည့်စုံဘူးလားဆိုတော့ပြည့်စုံသွားတယ်ဘာဖြစ်လို့လဲခုနကပြောခဲ့တဲ့အတိုင်းပဲဣဇရိဘေခဝေသီလဝတ္တစေတောပဏိတိဝိသုဒ္ဓတာဘေခဝေစေတယံတို့ဝိသုဒ္ဓတာသီလစင်ကြယ်နေသည့်အတွက်ကြောင့်သီလဝတ္တသီလရှိတဲ့ပုဂ္ဂိုလ်ဤစေတောပဏိတိစိတ်ရဲ့တောင့်တချက်ဟူသမျှသည်ဣဇတိမချွတ်ဧကံပြည့်စုံတတ်ပေ၏သီလတွေစင်ကြယ်နေတဲ့အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့တောင့်တချက်ဟူသမျှသည်မချွတ်ဧကံပြည့်စုံတတ်တယ်ဒီလိုပြည့်စုံတတ်တဲ့အတွက်သူ့မှာရှိလိမ့်မယ်ဆိုလို့ရှိရင်အလှပေးတဲ့မိမိပဲကြည့်လိုက်ရင်လည်းသီလရှိတဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဘာဖြစ်လို့လဲသူတော်ကောင်းတွေဖြစ်ကြပါလေနော်စတဲ့ဆင်မင်းအမှုရှိနေတဲ့ဒီဆင်တွေဟာအလုံးသူတော်ကောင်းတွေပဲသူတို့ဘအသက်ကိုမတတ်ကြဘူးသူပစ္စည်းမတရားမယူကြဘူးသူသားများတွေမဖြတ်သိကြဘူးမှုသားမပြောကြဘူးသိသေးရဲ့မတော့သုံးကြဘူးဒီလိုတကယ်ကြီးတွေဆင်တွေတော့အရင်မတော့ဘူးဆိုရင်လူတွေတောက်တယ်မလားဟမ်ဆင်တွေနဲ့လူနဲ့ဘလို့အစင်းတန်းတော်မကွာဘူးလားကွာနေတယ်နော်ကဲအဲ့ဒီလိုသီလရှိတဲ့ပုဂ္ဂိုလ်တွေဖြစ်ချင်းကြောင့်သီလရှိတဲ့ပုဂ္ဂိုလ်တွေကသီလရှိတဲ့အလှူခံပုဂ္ဂိုလ်တွေအပေါ်မှာတရားတော်နိလဖြင့်ရှားဝင်ရရှိတဲ့လူဘဝတ္ထုပစ္စည်းစုကိုကံကံရဲ့အကျိုးကိုတတ်ဝင်ယုံကြည်တဲ့တရားတရားပြဋ္ဌာန်းနေတဲ့ကမ္မတက္ကရာတမ္မာဒိဋ္ဌိဉာဏ်ပြဋ္ဌာန်းပြီးတော့ရည်လင်သောစိတ်စေတနာဖြင့်ဒါနတစ်ခုကျင့်ပါပြီအဲ့ဒီလိုဒါနတစ်ခုကျင့်ပါရင်ဒီဒါနရှင်ရဲ့စိတ်ရဲ့တောင့်တချက်ဘုသမြတ်ဒီမချွတ်ဧကံပြည့်စုံတတ်တယ်အဲ့ဒီသဘောကြောင့်သူ့ရဲ့သုတောင်းတွေကအလုံးပြည့်စုံသွားပါတယ်သူတောင်းတသည့်အတိုင်းမတ္တရေမင်းမျိုးမင်းနွယ်မှာသွားပြီးမင်းသမီးသူ့ဘာသာအမည်ရှိတဲ့မင်းသမီးလည်းဖြစ်ရတယ်အချင်းတန်အရွယ်ရောက်တော့ဗာရဏသီမင်းရဲ့အကမဟေတိမိဖုရားကြီးအဖြစ်သို့လည်းရောက်ရှိသွားတယ်ရောက်ရှိပြီးတဲ့အချိန်ကမှဗာရဏသီမင်းငံကိုလည်းသူ့ရဲ့အလိုအကျိုက်အတိုင်းလိုက်ပါအောင်ဆွဲဆောင်နိုင်တဲ့ဆွမ်းအားရှိတဲ့အမျိုးသမီးလည်းဖြစ်သွားတယ်ဖြစ်ပြီးတဲ့အချိန်ကလည်းမိုးဆိုးတရားကိုဗာရဏသီမင်းကိုအကျိုးကြောင့်ပြောပြပြီးတော့သောနုထုံမိုးဆိုးကိုစေခိုင်းနိုင်တဲ့အခွင့်အရေးတွေလည်းကျုံသွားတယ်သာရသမင်းကိုစေလူများဖြင့်ပြည့်ခွင့်နိုင်တဲ့အခွင့်အရေးတွေလည်းကျုံသွားတယ်ရသွားတယ်နော်ရသွားပြီမဲ့လို့သောနုထုံမိုးဆိုးကလည်းသတ္တန်သမင်းကိုအကျိုးသတ္တန်သမင်းကသောနုထုံမိုးဆိုးကိုဘာကြောင့်ဒီလိုစေလူများဖြင့်ပြည့်ခွင့်ရတယ်လဲမေးလိုက်တဲ့အချိန်ခါမှာမမင်းကြီးကသူ့ဘာသာကနေဆင်းဆွဲအစွန်ကိုလွန်လာတောင့်တတဲ့စိတ်ထားဖြင့်စေလူများဖြင့်ပြည့်ခွင့်လို့ပြည့်ခွင့်ခိုင်းလို့သူလာပြီးပြည့်ခွင့်ရတဲ့အကြောင်းပြန်ပြောတဲ့အချိန်ခါမှာကဲရှိသေးတော့ဒီလိုဆိုရင်မမင်းကြီးမရဲ့အလိုဆန္ဒကိုပြည့်ပါစေဆိုပြီးသူကိုယ်တိုင်ဆင်းဆွဲပြီးဖြတ်တော့ပြီးပြလိုက်ပါတယ်နော်ပေးလိုက်တဲ့အချိန်ခါကျတော့ဘာဖြစ်တယ်လဲအဲ့ဒီဆင်းဆွဲတွေသုံးလုံးတို့မိုးဆိုးလဲထမ်းပြီးအပြန်သုလသုဘတလက်ထက်ကိုဒီဆင်းဆွဲအစွန်ကိုအနှိမ့်လိုက်တဲ့အခါတကယ်တမ်းဒီရောင်ကြီးတော်6သွယ်ကွန်ပျူတာပယ်ပြီးတော့တင့်တယ်စွာလွှတ်နေတဲ့ဒီဆင်းဆွဲအစွန်ကိုမြင်လိုက်ရတော့လဲရှေ့ဖြစ်အောင်အောက်မိပဲဇလန်းကြီးကပေါ်လာပြန်တယ်နော်ဟိုးဆန္ဒဆင်းမြဘွားတုန်းကဆန္ဒဆင်းမြရဲ့ဂုံကျေးဇူးတွေကိုလှမ်းပြီးကြည့်လိုက်တော့အလွန်စိတ်ထဲမှာထိခိုက်သွားတယ်ထိခိုက်သွားလိုက်တဲ့အချိန်ခါကျတော့မှအဲ့ဒီမှာဘာဖြစ်တယ်လဲနှလုံးကွဲပြီးတော့မင်းမင်းကြီးကသုဘတာလည်းဘဝအဆုံးသတ်ရပြန်တယ်ကောင်းသလားမကောင်းဘူးနော်ဒီတော့ကောင်းမွန်ကုသိုလ်တစ်ခုမှလောဘဒေါသမောဟတွေဆင်ရပြီးတော့ဒီလိုပြုခဲ့မယ်ဆိုလို့ရှိရင်တော့ခြေခွဲပွဲဇလန်းဖြစ်ဘဝကအဆုံးမတတ်ရဘူးလားအဆုံးသတ်တော့ရတဲ့ဒါသတိထားပြီးတော့နော်ကဲနောက်တစ်ခုနံပါတ်5ပုဂ္ဂိုလ်နော်ယသဘာနာကမ္မယုဟတဲ့ခဏေအလောဘဒေါသမောဟဗလဝန္တောဟောတိဣတိမန္တာသောပုရိမဏိနေဝအပကိလေသောဟောတိဒိဗာရမဏမိဒိသဝနေစလောဒုထောပနဟောတိဒါနပညောဇာတိပုဂ္ဂိုလ်တယောက်ကံတခုကိုပြုစုပြုထောင်နေတယ်အဲ့ဒီလိုကံတခုကိုပြုစုပြုထောင်စဉ်အချိန်ခါမှာအလောဘတွေ့တံမေမောနေတဲ့ဓာတ်တွေနည်းနည်းမှမရှိဘူးနော်ဒါပေမဲ့ဒေါသကသိအားကြီးတယ်မောဟကလည်းသိအားကောင်းတယ်ပုံစံလေးတစ်ခုဦးဇင်းပြောမယ်ဦးဇင်းပြောတဲ့နေစဉ်အခါတဏှာမှာဆိုကြပါစို့နော်ဒကာကြီးတယောက်ကတနေ့ဆွမ်းလာပို့တဲ့အချိန်ကမှသူကဘာထူးထူးခြားခြားလျှောက်တယ်လေဒီပြီးတော့ဒီဆွမ်းလာလှူတာဒီဆွမ်းကြောင့်တစ်ချိန်မှာအကျိုးရလိမ့်မယ်ဆိုတဲ့ညွှန်လင်းချက်ဒီပြီးတော့မှလုံးလုံးမရှိဘူးဟောအကျိုးတရားအပေါ်နဲ့တွေ့တယ်မေမောတဲ့စိတ်ထားရှိသလားမရှိဘူးရနိုင်မယ်ဆိုတဲ့ယုံကြည်ချက်လည်းမရှိဘူးတဲ့ဟောဒီလိုဆိုတော့သူ့မှာမောဟတရားအကောင်းမသွားဘူးလားအကောင်းသွားဒါပြင်းနဲ့ဒေါသတရားလည်းသူ့မှာမရှိဘူးလားဆိုတော့ရှိနေပါတယ်ဘာဖြစ်လို့လဲဒီလိုတောတဲ့တောင်ထဲမှာဒီဟန်တရားတွေကိုပွားများအထုတ်နေတဲ့ပုဂ္ဂိုလ်တွေကိုတို့ပေးလူသိတဲ့ဆိုတဲ့ဒီစိတ်ထားလေးနဲ့တပည့်တော်ကလာလှူတာတဲ့ရွာကျောင်းဘုန်းကြီးတွေဆိုတပည့်တော်နည်းနည်းမှမလှူဘူးဟောဒီလိုဆိုတော့သူကရွာကျောင်းဘုန်းကြီးတွေအပေါ်မှာပြင်းမှားနေတဲ့ဒေါသကောင်မရှိဘူးလားရှိနေတယ်အဲ့ဒီလိုလောဘဒေါသလောဘကတော့သူ့မှာမရှိဘူးဒေါသနဲ့မောဟကခြံရံပြီးတော့ဒီကံကိုသူကထူထောင်တယ်အဲ့ဒီလိုကံထူထောင်လိုက်တဲ့အချိန်ကမှဒီကံကအကျိုးပေးပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီဘာဖြစ်လဲဒီကံကအကျိုးမပေးဘူးမဟုတ်ပေးပါနဲ့ခொနကပြောတဲ့အတိုင်း
အနုတ္တိယတမကုံသေးဘူးဆိုလို့ရှိရင်ဒီထူထောင်လိုက်တဲ့ကံတွေဒီအခါခွင့်သိရင်အကျိုးပေးပါတယ်အကျိုးပေးတဲ့အချိန်ကမှသူကလောဘတတ္တိခြံရံပြီးတော့ဒီကံကိုမထူထောင်ခဲ့မိသည့်အတွက်နတ်နဲ့ဖြစ်တဲ့အာယုံပဲဖြစ်ခြင်းဖြစ်ပါစေပဲအာယုံတွေ့သူတွေ့တယ်မမောတဲ့စိတ်ထားနည်းနည်းမှမရှိဘူးဒါပေမဲ့တစ်ဖက်ကဒေါသတတ္တိခြံရံထားတယ်တစ်ဖက်ကမောဟတတ္တိလည်းခြံရံထားတယ်အဲဒီလိုဒေါသတတ္တိခြံရံထားတဲ့အတွက်ဒီပုဂ္ဂိုလ်ဒီကံကအကျိုးပေးတဲ့ဘဝမှာဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်ဒါပေမဲ့လို့ပညာဉာဏ်ကလည်းနည်းပါးခဲ့တဲ့အတွက်မောဟတွေထူပြောစွာဖြင့်ကံကိုထူထောင်ခဲ့မိသည့်အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာပညာဉာဏ်ထုံအိမ်တဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်နမူနာလေးတစ်ခုပါအခုနေဦးဇင်းတို့ရုပ်အကြောင်းနာမ်ကြောင့်ဘုန်းကြီးကပြောတယ်ဘုန်းကြီးလည်းနာမည်တော်တော်ပြည့်နေပါလေနော်ဒီဘုန်းကြီးကလည်းဘာရုပ်နာနေဟောနေမှလည်းမသိဘူးတို့လည်းနားမလည်ဘူးဆိုပြီးအပြောခံရတာကတော်တော်လေးအကျဉ်းတော့များနေတယ်အဲဒီတော့ဒီရုပ်ဒီနာအကြောင်းကိုဟောလိုက်ပြီဆိုလို့ရှိရင်နားမလည်ဘူးဘာဖြစ်လို့လဲဒီချိန်ကကံကိုထူထောင်ခြင်းအချိန်ခါမှာဒီယုတ်ဒီနာကိုနားလည်နိုင်တဲ့စွမ်းရင်တတ်တည်ရှိနေတဲ့ပညာဉာဏ်တွေကခြံရမှုမရှိဘူးဒီတော့ဒီပညာဉာဏ်မခြံရမဲ့နဲ့ကံတစ်ခုထူထောင်လိုက်တယ်ဒီယုတ်ဒီနာနေရှုနေဖို့မလိုဘူးဆိုတဲ့စိတ်ထားကလည်းရှိခြင်းရှိနေလိမ့်မယ်အဲဒီလိုစိတ်ထားရှိပြီးတော့ဒီကံကိုထူထောင်လိုက်ပြီဆိုရင်ဒီကံကအကျိုးပေးတဲ့အခါမှာဒီယုတ်ဒီနာအကြောင်းပြောလိုက်ရင်သူနတ်ထောင်ခြင်းနဲ့စိတ်ထားတော့ရှိသေးလားမရှိတော့ဘူးအဲ့ဒါတကယ်ကြီးတွေသိတိထားဟုတ်တယ်မဟုတ်လားဒါကံထူထောင်ခြင်းအချိန်ခါမှာသိလို့တဲ့လွန်ခဲ့ပြီးတော့မတတ်နိုင်တော့ဘူးဘုရားမှာမိမိတို့မှာအသိဉာဏ်ရှိဖို့လိုတဲ့ဒါကိုဘုန်းကြီးကအသိဉာဏ်ပေးတာပါနော်ဒီတော့ဒီဥစ္စတို့ကောင်းမှုကုသိုလ်တစ်ခုပြုတဲ့အချိန်ခါမှာအသိလိမ္မာဉာဏ်ပညာရှိနေတဲ့သတော်ကောင်းတူပြုနေတဲ့ကောင်းမှုကုသိုလ်ကံနဲ့အသိလိမ္မာဉာဏ်ပညာမရှိတဲ့ခုနကလိုထုံထိုင်းနေတဲ့ပုဂ္ဂိုလ်တူပြုနေတဲ့ကံဟာအကျိုးပေးတဲ့အချိန်ခါမှာတူညီသောအကျိုးရှိနိုင်ပါမလားမရှိနိုင်ဘူးဒါတော့တတိထားကြနော်သူကဝိပဿနာဉာဏ်အကြောင်းလေးများသူ့ကိုထည့်ပြီးပြောလိုက်ရင်ဒီဝိပဿနာဉာဏ်တွေကဘာဆိုတာကိုသူနားလည်နိုင်တဲ့စွမ်းအားမရှိဘူးလက်ခံလို့တဲ့စိတ်ထားလည်းမရှိဘူးဒါကသိကြောက်ဖို့ကောင်းတယ်နော်ဒါကြောင့်ကံတစ်ခုထူထောင်ခြင်းအချိန်ခါလေးမှာမိမိတို့ဘက်မှာအသိလေးမှဉာဏ်ပညာလေးတွေညွှန်ညွှန်ဝဝခြံရံပြီးတော့ဒီကံကိုထူ